အသက်ရှင်နေရတဲ့ဘဝဆိုတာတရပီတရကုံသွားတယ်တနာရီပီတနာရီကုံသွားတယ်တမိနစ်ပီတမိနစ်တစ်စက္ကန့်ပီတစ်စက္ကန့်တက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 ်နဲ့အချိန်မှန်ကုံဆုံးခြင်းအနစ်ဆရဲ့ဝါမျိုးခြင်းကိုအမြဲတမ်းခံနေရခုစောစောပိုင်းကဥသိန်းဏီတန်းတို့ကပြောခဲ့တဲ့စကားသံတွေအခုရှိသေးလားရှိတော့ပါဗျာအဲ့ဒီတုန်းကတိတဲ့အတိလေးတွေရောအခုရှိသေးလားရှိတော့ပါဗျာအေးဘာဖြစ်သွားတာတို့ပြောင်းလဲသွားတာပြောင်းလဲသွားတာအဲ့ဒါလို့ပြောင်းလဲခြင်းပျက်စီးခြင်းချုပ်ပျောက်ခြင်းဆိုတဲ့အနိစ္စတရားကဒီအသက်ရှင်ခြင်းဆိုတဲ့ဘဝကိုအမြဲတမ်းနှိပ်စက်နေတယ်တဲ့သူညံနေအဲ့လောက်ထိမြင်တယ်နော်သူဟုတ်လားအဲ့ဒီလိုအနိစ္စနဲ့နှိပ်စက်နေတဲ့အတွက်ကြောင့်အနှစ်ရှာမရတဲ့ဒီအသက်ရဲ့ဒီဘဝရဲ့ဒီရှင်သန်ခြင်းရဲ့အနှစ်အနေနဲ့မသေးခင်မှာအသိဉာဏ်ကြီးအောင်စိတ်ရဲ့အေးချမ်းမှုတည်ငြိမ်မှုကိုရအောင်သမထဘာဝနာဝိပဿနာဘာဝနာဆိုတဲ့ဘာဝနာတရားကိုလှုပ်သွားနိုင်မယ်ဆိုရင်အဲ့ဒါရှင်သန်ခြင်းရဲ့အနှစ်သာရပဲတဲ့ဘာဝနာတရားကိုသူကဘယ်လိုတွေ့လဲရှင်သန်ခြင်းရဲ့အနှစ်သာရပိုင်ဆိုင်ခြင်းရဲ့အနှစ်သာရကဘာလဲဒါနာဒီတဲ့ပြောကြည့်စမ်းမပိုင်ဆိုင်ခြင်းရဲ့အနှစ်သာရသည်ဒါနာဒီခန္ဓာကိုယ်ကြီးရဲ့အနှစ်သာရသည်သီလဒီရှင်သန်နေတဲ့ဘဝရဲ့အနှစ်သာရသည်ဘာဝနာအဲ့ဒီသုံးခုကိုသူအေးအေးဆေးဆေးပဲပဲနေနေစဉ်းစားပြီးတော့ဆုံးဖြတ်ချက်တစ်ခုကိုသူချတယ်ငါဓာတ်တဲ့ကောင်းတဲ့အကျိုးစီးပွားကိုငါရှာမယ်ဆိုပြီးတော့ဒီရှိသမျှပိုင်သမျှပစ္စည်းဥစ္စာသက်ရှိသမျှအားလုံးကိုစွန့်ပြီးတော့ဟိမွန်တာတော်တဲ့ကိုတူရဲထွက်သွားတယ်ဟိုမှာယသိဝက်ပြီးတော့နေတာအဲ့ဒီလိုယသိဘဝနဲ့နေပြီးတော့သူမကြပါဘူးသိပ်ပြီးတော့အကျင့်ကပြင်းထန်တဲ့အတွက်ကြောင့်ဇန်အပိန်ညင်ရတယ်မြေရှိုးမိုးပြန်နိုင်တယ်နော်ရိုးရိုးလေးလူငယ်တွေနားလိုက်အောင်ပြောလိုက်တယ်အဲ့ဒီလိုအကျင့်ကသိပ်ပြီးတော့ပြင်းထန်တဲ့အတွက်ကြောင့်သူ့အကျင့်ရဲ့တကူးအရှိန်ဆိုဟာတာဝရင်သာနတ်ပြည်ကတရားမင်းရဲ့နေရာကိုသွားပြီးတော့တုံလှုပ်အောင်အစွမ်းသတ္တိပြအဲ့ဒီမှာတရားမင်းကအေးဒီပုဂ္ဂိုလ်ကအကျင့်မြတ်ကိုသူများနဲ့မတူအောင်တော့ကျင့်နေပြီငါရဲ့နေရာကိုလိုခြင်းလိုမြန်ဒီပုဂ္ဂိုလ်ဒီအကျင့်တွေကိုကျင့်နေသလားပိတ္တရေကိုနေရာပြောင်းမှာကိုစိုးရိမ်နဲ့စိတ်နဲ့တရားကသိလားသူ့နေရာပြောင်းမှာကိုစိုးရိမ်နဲ့စိတ်နဲ့အဲ့ဒါဒီယသိသူမြတ်ကိုငါစုံစမ်းမယ်ဆိုပြီးတော့အဲ့ဒီဘုရားအလောင်းကနေပြီးတော့ဒီသစ်ပင်ရဲ့အောက်မှာထိုင်းပြီးတော့တရားနှလုံးသွင်းနေတဲ့အခါမှာသူကနောက်ကျောကနေလာရက်တရားမင်းကလာရက်ပြီးတော့သူကဘုရားအလောင်းကိုစုံစမ်းမယ်ဆိုပြီးတော့ပထမသူကဘာစိတ်ကူးပေါက်တုံဆိုတော့ဒီပုဂ္ဂိုလ်ဟာသူ့ရဲ့မကောင်းတာတွေကိုပြောလိုက်ရင်သူဒေါသထွက်မလားမထွက်ဘူးလားသီးခံနိုင်သလားမခံနိုင်ဘူးလားငါအရင်စမ်းအောင်မယ်ဆိုပြီးတော့ဂါထာလေးတစ်ပုဒ်နဲ့ဘုရားအလောင်းကိုလှမ်းပြီးတော့ရန်စတယ်တရားမင်းကနော်ကံနောဝတယံပုရိသောကန္နံဘုံစတိဘောဇနံကံနေဘူမိပရိသသမိဏမရှံမနာတောပိယောဘာပြောတော့အိဗေကမဲညစ်တဲ့နေရာအပြင်မှာနေပြီးတော့မဲညစ်တာတွေစပြီးတော့အင်မတန်မဲတဲ့တင့်ကိုငါရဲ့စိတ်နှလုံးထဲကမနှစ်သက်ပါဘူးတဲ့မုန်းနေတဲ့တသက်မက်ကြီးလာပြောတာနော်ဘာအကြောင်းမှလည်းမရှိဘဲနဲ့အဲ့ဒီလိုလာပြောတာမဲတဲ့နေရာမှာနေပြီးတော့မဲတာတွေစပြီးတော့မဲတဲ့လူတစ်ယောက်ကိုငါကြည့်မရဘူးလို့အဲ့ဒါလိုပြောတာပြောတဲ့အခါကျတော့ဘုရားလောင်းကနောက်လှည့်မကြည့်ဘူးတရားမဲမှန်းသိတယ်သိတော့ဘုရားလောင်းဆိုတာကပညာလည်းကြီးတယ်သတိလည်းကြီးတယ်ပညာကြီးတဲ့လူသတိကြီးတဲ့လူဟာစကားတခွန်းပြောလိုက်လို့ရှိရင်ပြီးစလွယ်ပြီးပြီးရောမပြောဘူးအနှစ်သာရအင်မတန်ကြီးတဲ့စကားကိုပြန်ပြီးတော့ပြောတဲ့တရားမဲကိုတော်တော်ကောင်းပါတယ်နော်နာကံတော်တဇာတာဟောတိအန္တောတာရောဟိပြမနောယသမိန်ပါပါဏိကမ္မာနိသဝေကံတော်သူဆုံးပတိသူဆုံးပတိအိုသူသားရဲ့အရှင်သခင်ဖြစ်တဲ့ဥဒကြမင်းတဇာတာအကြီးအဆင်းဖြင့်ကံတော်မဲညစ်သောသူသည်နာဟောတိမဖြစ်နိုင်အကြီးပြားလေးမဲနေတာနဲ့ဒီလူတယောက်ကိုမဲညစ်တဲ့လူလို့ပြောလို့မရပါဘူးတဲ့ကောင်းလိုက်ဘူးလားဟင်အပေါ်ရင်အကြီးပြားလေးမဲတာနဲ့ဒီလူကိုမဲညစ်တဲ့လူလို့ပြောလို့မရပါဘူးတဲ့နာကံတော်တဇာတာဟောတိအန္တောတာရောဟိပြမနောအန္တောတာရောဟိအတွင်းမှာသီလသမာဓိပညာဆိုတဲ့စိတ်ကောင်းနှလုံးကောင်းနဲ့ပြည့်စုံနေမယ်ဆိုရင်ပြမနောပညာရှိသူတော်ကောင်းလို့ခေါ်ရပေတယ်အတွင်းထဲမှာကုကျင်တရားကောင်းမယ်စိတ်ရည်တည်ငြိမ်မှုရှိမယ်အမှန်တရားကိုထိုးထွင်းပြီးတော့သိမယ်အဲ့ဒါလို့သီလသမာဓိပညာဆိုတဲ့အဖို့တန်တဲ့စိတ်ဓာတ်တွေရှိနေမယ်ဆိုရင်
ဒီပုဂ္ဂိုလ်အပြင်ကဘယ်လိုပုံစံမှာပေါက်လို့နေနေအဲ့ဒါပါလေသူတော်ကောင်းပဲတဲ့လူတွေကအပေါ်ယံနေကြည့်ပြီးတော့ဆုံးဖြတ်ကြတာနော်ဒီလူဘယ်လိုလဲရုပ်ရည်လှရလားပညာတက်ရလားပစ္စည်းဘလောက်ပေါ်တယ်လဲအတိုင်းဝိုင်းကောင်းရလားအပေါ်ယံလောက်လေးတင်ကြည့်ပြီးတော့ဆုံးဖြတ်တာသူ့ရဲ့အတွင်းမှာဘယ်လိုရှိတယ်ဆိုတာအထိလိုက်ပြီးတော့စိတ်ဝင်စားတဲ့လူမနေဘူးလားနေပါဗျာနေတယ်ခုဘုရားလောင်းကပြန်ပြောနေတာအပေါ်ယံကြည့်ပြီးတော့မဆုံးဖြတ်နဲ့အတွင်းကိုကြည့်ပြီးတော့ဆုံးဖြတ်ဟုတ်လားဒါကြောင့်တယောက်နဲ့တယောက်ပေါင်းသင်းဆက်ဆံတော့မယ်ဆိုရင်အတွင်းကိုနားလေလေးလေးမိကောင်းဆွေကောင်းရလေလေးပဲသဘောပေါက်တယ်နော်အဲ့ဒါနဲ့မြတ်စွာဘုရားလောင်းတော်ကဘာပြန်ပြောတုံဆိုတော့နာကန္တော်တဇာသာဟောတိအန္တောတာရောဟိပြမနောယတ်သမိန်ပါပါဏိကမ္မာနိသဝေကန္တော်သူဆုံးပတိယတ်သမိန်အကျင့်ပုဂ္ဂိုလ်ယတ်တန်တမပါပါဏိကမ္မာနိယုံညံတဲ့အပြောတွေယုံညံတဲ့အလုပ်တွေယုံညံတဲ့အကြံစီတွေရှိနေမယ်ဆိုလို့ရှိရင်အဲ့ဒါဘာဖြစ်တုံဆိုတော့သဝေကံတော်တိအဲ့ဒါကမှတကယ်လူညစ်ပတ်ပဲတဲ့အဲ့ဒီလူရဲ့စိတ်ထဲမကောင်းတာတွေရှိမယ်အဲ့ဒီလူရဲ့နှုတ်ကပြောလိုက်တဲ့စကားကမကောင်းတာတွေပြောမယ်မကောင်းတာတွေဆိုတော့ဒီလူတွေကသဘောပေါက်တယ်နော်မမှန်တဲ့စကားဟာမကောင်းတဲ့စကားချစ်ခင်မှုကိုကွဲပြားသွားစေတဲ့စကားသည်မကောင်းတဲ့စကားနားတော်ရတာမသက်မသာကြမ်းကြမ်းထန်ထန်ထွက်လာတဲ့စကားသည်မကောင်းတဲ့စကားဘာအကျိုးမှမရှိတဲ့ဇာတိမကောင်းတဲ့ဇာဝစီဒုဒရိုက်၄ပါးကိုရှောင်လိုက်တာဟုတ်လားအဲ့ဒါလို့ဦးဇင်းတို့ဘုရားလောင်းကြီးကအနှစ်ရှိတဲ့ဇာပြန်ပြီးတော့ပြောလိုက်တာအပေါ်ယံကြည့်ပြီးတော့မဆုံးဖြတ်ပါနဲ့အတွင်းမှာသီလသမာဓိပညာရှိရင်ဒါသူတော်ကောင်းအတွင်းမှာယုံမှပတ်ဆက်တဲ့အကျံစီတွေရှိနေမယ်ဆိုလို့ရှိရင်အဲ့ဒါမှတကယ့်ကိုလူယုံမှအရှိပဲလို့အဲ့ဒါလိုပြောလိုက်တာအဲ့ဒီတော့တရားမင်းကဟာကြည်စမ်းငါစိတ်တူစရာပြောတာကိုစိတ်မတူပါပဲနဲ့တကယ့်တလျှောက်လုံးမှတ်သားတဲ့နဲ့အဖိုးတန်တဲ့စကားကိုပြောကြလိုက်တာကောင်းလိုက်တာကြီးညိုသွားတယ်ဗျာတရားမင်းကနော်အစတုန်းကနေရလူမှလားနေရပြောင်းမှကြောက်တဲ့စိတ်နဲ့လာတာအခုစိတ်ပြောင်းသွားတယ်တရားမင်းကစိတ်ပြောင်းသွားတော့စိတ်ပြောင်းသည့်အားလျော်စွာဘုရားလောင်းကိုကြီးညိုသွားတော့ကြီးညိုသည့်အားလျော်စွာသူ့ရဲ့နှုတ်ကနေစကားသံတွေထွက်ကြလာတယ်။ဧတာသမိန်တေသူလဘိတေပတိရူပေသူဘာတိတေဝရံပြမနတေရံပိယံကင်ရှိမနသိသတိအင်မတန်မြတ်တဲ့အရှင်ရသည်တဲ့အရှင်ပြောတဲ့စကားဟာအင်မတန်ကောင်းတယ်ဘယ်ဘက်ကတွေးကြည့်တွေးကြည့်အပြစ်ရှာလို့မရဘူးဒီလိုကောင်းသောစကားကိုပြောကြားနိုင်တဲ့အစွမ်းရှိတဲ့အရှင်ရသည်ကိုကျွန်ုပ်အင်မတန်ကြီးညိုပါတယ်ဒါကြောင့်မို့လို့အရှင်ရခြင်းနဲ့ဆုအရှင်အလိုရှိရာကိုပြောပါရှင်လိုခြင်းတာကိုကြောက်ရအောင်ဖန်တီးပေးပါမယ်သူစိတ်ထဲမှာကြည်လင်သွားပြီဆိုတော့လိုခြင်းတာကိုဘာလို့ပေးမှာလဲလေဖန်တီးပေးမယ်တဲ့အဲ့ဒီလိုဘုရားလောင်းကိုလိုခြင်းတာပေးမယ်ဆိုတော့ဘုရားလောင်းကဘာဒီလိုခြင်းမှာလဲဒီနေရာမှာသကြားကအထာကလေးလဲပါတယ်ဗျဒီပုဂ္ဂိုလ်ဟာဘာကိုလိုခြင်းလို့ဒီအလုပ်ကိုလုပ်နေတာလဲဆိုတာကိုလည်း तू သိခြင်းသေးတယ်ဟုတ်လားအဲ့ဒီမှာဘုရားလောင်းက तू ဘာတွေလိုချင်ပါတယ်ဆိုတာကိုပြောလိုက်တယ်။တကယ်စင်စစ်ကတော့ तू လိုချင်တာတွေကိုဒီကြားမင်းတစ်ခုမှမပေးနိုင်ဘူး။မပေးနိုင်ဘူးဆိုတာလေဘုရားလောင်းကသိတယ်။သိပေမဲ့လို့သူ့ရဲ့စိတ်ထဲမှာဘာတွေကိုလိုချင်နေပါတယ်ဆိုတာကိုလည်း तू သိစေချင်သေးတယ်။အဲ့ဒါနဲ့ဘုရားလောင်းက तू လိုချင်တာတွေကိုတန်းပြီးတော့ပြောတယ်။နော်။ဝရင်းစီမေတောတကတပ္ပဗုဒ္ဓနာမိတ္တရာသူနေကိုယ်တံသူနေတော်တံနေလောဘဟုတ်တိမတ္တနောဤတနေဟမပိကင်ခာမိဣတိမိစတုရောဝရီပါဠိလေးကလည်းရွတ်အောင်ပါဗျတရားပွဲလေးနဲ့ဒူအောင်ဟုတ်လားထိုက်တဲ့လောက်တော့နော်လူငယ်တွေနားမလဲပေမဲ့လို့ဒါဖရာရဲ့နှုတ်တာနှုတ်တော်ကနေထွက်လာတဲ့အဖိုးမဖြတ်နိုင်တဲ့ဇကားတွေဆိုပြီးတော့တံပိုးထားပြီးတော့နားထောင်စေခြင်းနဲ့နော်ဟုတ်လားဟုတ်ပါဝရင်းစီမေတောတကတပ္ပဗုဒ္ဓနာမိတ္တရသူနေကိုယ်တံသူနေတော်တံနေလောဘဟုတ်တိမတ္တနောနိတနေဟမပိကင်ခာမိဣတိမိစတုရောဝရီစု၄မျိုးတခါတည်းတောင်းချလိုက်တယ်။ तू လိုချင်တဲ့ဆန္ဒ၄မျိုးကိုတခါတည်းဖွင့်ဟလိုက်တယ်။ तू လိုချင်တာ၄မျိုး။အဲ့ဒီ၄မျိုးကဘာလဲဆိုတော့တရားမင်းတဲ့တကယ်လို့လေသင်ငါကိုစုပေးမယ်။သင်ကငါကိုကြည်ညိုလို့လို့ငါဖြစ်ချင်တာကိုဖန်တီးပေးမယ်ဆိုရင်တော့ငါဖြစ်ချင်တာကတော့ဒီ၄မျိုးပဲဆိုပြီးတော့ဘာပြောတုံဆိုတော့ तू နေကိုတံအမျက်ကင်းသည့်အဖြစ်ကို၎င်းအမျက်ကင်းတဲ့အဖြစ်စိတ်ထဲမှာဟိုသေးတဲ့ဒေါသကိုအမျက်လို့ခေါ်တယ်ပြီးတော့ဥစဉ်
နည်းနည်းရှင်းပြနော်သူနေကောဒံအမျက်ကင်းသည်ဤအဖြစ်ကို၎င်းသူနေဒေါသံပြင်းမာခြင်းဒေါသကင်းသည်ဤအဖြစ်ကို၎င်းအမျက်နဲ့ဒေါသမတူတဲ့အကြောင်းလေးကိုပြီးတော့ပြောပြအမျက်ကင်းတဲ့အဖြစ်ကို၎င်းဒေါသဆိုတဲ့ပြင်းမာခြင်းကင်းတဲ့အဖြစ်ကို၎င်းနေလောဘလူခြင်းမမိုးမှုလောဘကင်းတယ်ဆိုတဲ့အဖြစ်ကို၎င်းနိတနေဟံချစ်ချင်းကင်းတယ်ဆိုတဲ့အဖြစ်ကို၎င်းအေတိမေစတုရောဝရိအင်းမျက်လာစွာတဲ့စု၄ပါးကိုငါရခြင်းနဲ့နော်ရခြင်းနဲ့စု၄မျိုးနော်တကယ်ယူမိုက်မြတ်အမျက်ကင်းတဲ့အဖြစ်ဒေါသကင်းတဲ့အဖြစ်လောဘကင်းတဲ့အဖြစ်ချစ်ချင်းကင်းတဲ့အဖြစ်ဒီ၄မျိုးကိုတောင်းတာအဲ့ဒီလေးမျိုးကိုစီတန်းပြီးတော့တောင်းလိုက်တော့စကြမင်းကြီးကအံ့ဩသွားတယ်။လောကီစီစိန်တွေပဲတောင်းပါလား။နတ်ဒီပြမာတွေပဲတောင်းပါလား။ဟဘာတွေတောင်းပါလဲလို့ तू မျောလင့်ထားတယ်။တခုခုတော့တောင်းပါပဲလी။အဲ့ဒီမှာဒီမှာတောင်းလိုက်တဲ့ဆုက तू မျောလင့်ထားတာတခုမှမဟုတ်ဘူး။အင်မတန်အံ့ဩစရာကောင်းတယ်။ဒကာသမားတို့ဦးဇင်းတို့တွေဒီတရားသာမနာဘူးသေးဘူးဆိုလို့ရှိရင်တစုံတယောက်သောပုဂ္ဂိုလ်ကမင်းကြိုက်တာတောင်းပါဆိုရင်ဒီလိုဆုတောင်းမျိုးဗဇက်ကနှုတ်ကထွက်လာတဲ့အကြောင်းရှိလား။ရှိပါဘူးဗျာ။ရှိကိုချင်းစာကြည့်နော်ကိုကကြားဘူးနားဝရှိနေလို့တောင်းရင်တောင်းမယ်ကိုစိတ်ကိုသဘောနှင့်သာဖြစ်ရင်တော့မင်းလိုတာတောင်းမှာဆိုလို့ရှိရင်ဘာတွေတောင်းကြမှာလဲအဖြေမပေးနဲ့နော်အဖြေပေးရင်ရှက်စရာကြီးဖြစ်လိမ့်မယ်ဟုတ်လားရှက်စရာမဖြစ်ရင်လည်းမှုတာဝါဒဖြစ်မှာလို့ထင်တယ်နော်ဥစဉ်ကတော့ဟင်ဒကမကြီးတွေဟုတ်လားအဲ့တော့ဘုရားလောင်းအခုတောင်းတဲ့ဆုကဘာတဲ့တုံးအမျက်ကင်းသောဒေါသကင်းသောလောဘကင်းသောချစ်ချင်းကင်းသောဒီအဖြစ်လေးမျိုးကိုသူရချင်ပါတယ်ဆိုတော့တရားမင်းကအင်မတန်အံ့ဩတယ်အဲ့ဒီမှာအံ့လဲအံ့ဩတယ်စဉ်လဲစဉ်းစားမိတယ်စဉ်းစားမိတော့သူ့ရဲ့စဉ်းစားတဲ့စကားသံကထွက်လာတာပဲသူကလည်းဘာပြောတုံဆိုတော့ကိန္နုကောဒေဝလောဘေဝကိန္နုကောဒေဝဒောဒေဝလောဘေတဏဟာစာပြမနကိန္နုကောဒေဝဒောဒေဝလောဘေတဏဟာစာပြမနအာဒီနဝံတွံပတ္တတိတံမေအခါဟိပုရှိတောငါမေးမယ်တဲ့ဒီဒေါသဆိုတဲ့အမျက်သဘောဒေါသဆိုတဲ့ပြင်းမာခြင်းသဘောလူချင်းချင်းလောဘဆိုတဲ့လောဘသဘောချစ်ချင်းဆိုတဲ့ဒီသဘောတရားတွေမှာဘယ်လိုအပြစ်တွေကိုသင်ကမြင်လို့ဒါကိုမရချင်တာလေတဲ့နော်ကောဒေဝအမျက်၌၎င်းဒေါသေဝဒေါသ၌၎င်းလောဘေဝလောဘ၌၎င်းတဏိဟံချစ်ချင်း၌၎င်းတွန်တင်ဒီကိန်းနုအာရိနဝံဘယ်အပြစ်ကိုပတ္တတိမြင်ပါသလဲအဲ့ဒီတရား၄မျိုးရဲ့အပေါ်မှာဘာအပြစ်တွေကိုမြင်လို့သင်ကမရချင်ရတာလဲတဲ့သူကလည်းရှာရှာဖွေဖွေမေးတယ်နော်အဲ့ဒီတော့ဘုရားလောင်းကအဲ့ဒီတရားတွေရဲ့အပြစ်တွေကိုတစ်ခုချင်းပြန်ပြောတယ်အဲ့ဒါဥစဉ်တို့အတွက်အင်မတန်အဖိုးမဖြတ်နိုင်တဲ့ယတနာတစ်ခုဖြစ်လာတာပဲဒါသကြာမင်းကိုကျေးဇူးတင်ရမယ်သကြာမင်းကဒါရဲ့ဘာအပြစ်တွေကိုမြင်လို့သင်မလို့ချင်တာလဲလို့မေးလို့ဒီအပြစ်တွေကိုဘုရားလောင်းကပြောတာမဟုတ်လားမှန်ပါအဲ့တော့ဘုရားလောင်းကတော့ပထမကျေးဇူးရှင်ပေါ့အခုဒုတိယကျေးဇူးရှင်ကတရားမင်းပေါ့အခုတတိယကျေးဇူးရှင်ကဟင်အာဥစဉ်မဟုတ်သေးဘူးလေဥစဉ်တို့အရင်ပြောခဲ့တဲ့ဘုန်းကြီးတွေအများကြီးရှိသေးတယ်ဟုတ်လားဆရာတော်တွေတန်ခါတော်တွေအများကြီးပြောခဲ့တာနော်ဒီကိစ္စမိုင်းမြအဲ့တော့တလုံးနဲ့ပြောရရင်တတိယကျေးဇူးရှင်ဟာတန်ခါဖြစ်လိမ့်မယ်ဟုတ်လားဒီကိစ္စမိုင်းမြပထမကျေးဇူးရှင်ကဘုရားဒုတိယကျေးဇူးရှင်ကတရားမင်းကပြောလို့တရားကိုဥစဉ်ကနေရာထားလိုက်တာပဲအခုတတိယပြောလိုက်တာကတန်ဃာတော်ရှင်မြတ်တွေပြောတာသူတော်ကောင်းကြီးတွေပြောခဲ့တာဟုတ်လားအဲ့ဒီမှာဥစဉ်တို့မြတ်စွာဘုရားလောင်းကြီးကအဲ့ဒီအပြစ်တွေကိုပြောပြတယ်အဲ့ဒါဥစဉ်ကဟိုအပူဆာလာတွေတိတ်မထည့်ဘဲနဲ့မူရင်းကလေးတွေကြီးပြောမယ်ဒီလူတွေအုံနောက်ရှိတယ်ညံရှိတယ်ကိုယ့်ကိုစဉ်းစားဥစဉ်စဉ်းစားပြီးသားကြီးရတန်းပြီးတော့ပြောလိုက်လို့ရှိရင်ညံပိတ်သွားမှာဆိုလို့ဟုတ်လားအဲ့တော့ကောဓာရဲ့အပြစ်မဆက်ပြီးတော့ဘုရားလောင်းကတခုချင်းပြောပြတယ်ဆိုအပေါဟုတ်တဝဘဟုံဟောတိဝတ္တတိသောအခန္တိသောအာသင်္ကိဘဟုပါယသောတတ္တမကောဒဏ္ဏရောစေယိအခန္တိသောတိမခန်ခြင်းကြောင့်ဖြစ်ပေါ်၍လာသောသောကောတော်ထိုအမျက်ဆိုသောကောဒါဆိုသောအမျက်တရားသည်အပေါဟုတ်တဝအစမှနည်းနည်းဖြစ်ပြီးတော့ဘဟုံဟောတိနောက်တော်များလာတတ်တယ်အမျက်ဆိုတဲ့သဘောတရားအဲ့ဒါဒေါသအနုသားကိုအမျက်လို့ပြောတာတစုံတယောက်ကိုမကျင့်နှံ့ဘူးတစုံတစ်ခုအဖြစ်ပြက်ကိုမကျင့်နှံ့ဘူးစိတ်ထဲမှာတနှုံနှုံတွေးပြီးတော့မြစ်တယ်မြစ်တဲ့နဲ့ထွေးလည်းမပြင့်နိုင်ဘူးမျိုးလည်းမချနိုင်ဘူးစိတ်ထဲတင်မှာဖြစ်နေတာတော့ညက်နေတာနှုံနဲ့လည်းထွက်ပြီးတော့ပြောနေတာမဟုတ်ဘူးလက်နဲ့လည်းပဲကာယကံမြောက်လှုပ်နေတာမဟုတ်ဘူးစိတ်ထဲတင်မှာဖြစ်နေတော့တွတ်တွတ်တွတ်နဲ့စကားတွေပြောနေတာဘယ်သူမှမကြားဘူး
တတိရှိလို့ရှင်တော့ကြားလိုက်မယ်စိတ်ထဲမှာပြောနေတာပြောတဲ့စကားတွေအကုန်လုံးကမကျေနပ်မှုတွေကြီးပဲအဲ့ဒါပါတော့အဲ့ဒါအမျက်အဲ့ဒီအမျက်ဟာတဲ့ဘာကြောင့်ဖြစ်တယ်လဲစစ်စစ်ပေါက်ပေါက်နားထောင်နော်အခန္တိဇောတဲ့တိမခန့်ခြင်းကြောင့်ဖြစ်တယ်တဲ့ဒီအမျက်ကကဲကွာဘဝရဲ့လို့တွေ့ကြုံလာရင်ဘယ်သူတွေကကိုယ်စိတ်တိုင်းကြလုတ်ပေးမှလဲဖြစ်ချင်တာဗယံပဒါဖြစ်နေတဲ့လောကကြီးမှာတီးခန့်ခြင်းဆိုတဲ့လက်နက်ကိုကင်ဆွဲမထားဘူးဆိုရင်ဘယ်တော့မှအဆင်ပြေမှာမဟုတ်ဘူးလို့နားလည်ပြီးတော့ပြောသမျှစကားတွေကြားသမျှစကားတွေတွေ့သမျှအခြေအနေတွေကိုငါတီးခန့်လိုက်မယ်ဆိုလို့ရှိရင်အမြင့်ဖြစ်စေအကြောင်းရှိလားမရှိအဲ့ဒီလိုတီးမခန့်နိုင်ဘူးပြောတာလည်းမကျင့်နဲ့ကြားတာလည်းမကျင့်နဲ့မကျင့်တဲ့တာတွေများနေတာဟာတီးမခန့်နိုင်လို့ဒါကြောင့်အမြင့်ဆိုတာဘာကြောင့်ဖြစ်တယ်လဲတီးမခန့်ခြင်းကြောင့်ဖြစ်တယ်တဲ့အဲ့ဒီအမျက်ဟာအပေါ်ဟုတ်တော်ဘဟုံဟောတိအစကနည်းနည်းလေးတဲ့နောက်တော့တဖြည်းဖြည်းများလာတယ်တဲ့ဟုတ်လားအဲ့ဒါတွေးရင်တွေးရင်နဲ့အစာရင်ခဲကဘာဖြစ်လာတော့အကြီးကြီးဖြစ်လာတယ်တခါတလေဒီရင်ဘတ်တွေဘာတွေတောင်တင့်ကျက်လာတယ်လို့ခံစားရတယ်ခံစားဘူးတယ်နော်ဒီလူတွေနော်တခါလေထိုင်ရမလို့ထားရမလို့ဘာလို့ရလို့လို့မှမသိဘူးစိတ်ထဲမှာမကျင့်နဲ့နေတာနည်းနည်းလေးဖြစ်ရကနေတဖြည်းဖြည်းနဲ့များလာဝတ္တတိတဖြည်းဖြည်းနဲ့အကြီးကြီးဖြစ်လာတယ်တဲ့အမျက်ရဲ့သဘောတရားတွေကိုပြောပြနေတာအဲ့ဒီမှာစိတ်ဝင်စားစရာကောင်းတာကနောက်နှစ်ချက်ကစိတ်ဝင်စားစရာကောင်းတယ်အာသင်္ကိဘဟုပါယသောအာသင်္ကိအမျက်ဆိုသောထိုတရားသည်တွေ့တာကဲ့ညိတသောသဘောတရားရှိ၏ဟောအဲ့ဒီအမျက်ကိုကိုကမပြစ်လိုက်နိုင်ဘူးမစွန့်လိုက်နိုင်ဘူးအဲ့ဒါလေးကကိုကိုကတ်နေတဲ့သဘောကိုကလည်းအဲ့ဒါလေးကိုကတ်နေတဲ့သဘောရှိတယ်တဲ့ကောင်းလဲမကောင်းမဲနဲ့အဲ့ဒါကိုပါဖြစ်နေတာတော့ညိနေတာနော်တကယ်ယူမိုင်းမြားဒါကြောင့်တချို့ပြောတယ်မို့လားနင့်ကိုငါတော်တော်နဲ့မမေ့ဘူးနော်နင့်ကိုငါတသက်လုံးမမေ့ဘူးနော်ဘာဖြစ်လို့မမေ့တာတော့မုန်းလို့မမေ့တာပိတ်တယ်ဘာလို့မမေ့တာတော့ချစ်လို့မမေ့တာလည်းရှိတယ်မုန်းလို့မမေ့တာလည်းရှိတယ်ကဲမကောင်းပါဘူးမုန်းရတဲ့ခံစားချက်ကြီးမကောင်းပါဘူးဆိုနေမှာဘာလို့မမေ့နိုင်တာတော့ဆိုတော့အဲ့ဒီအမျက်ဟာကိုယ့်ကိုကတ်နေတယ်ကိုယ်ကလည်းအဲ့ဒီအမျက်ကိုမခွာနိုင်ဘူးတခါတလေမုန်းတဲ့လူကြောင့်တွေးရတာကွာဆာအရသာတမျိုးဗျ။ဟင်ဒကမကြီးတွေခံစားဘူးလားမသိဘူး။မုန်းတဲ့လူရဲ့အကြောင်းကိုပြောနေရရင်ဗဇက်ကအရသာကိုရှီးလို့ပြောပြီးသားလည်းထပ်ပြောတာပဲ။ပြောဘူးလား။ဟင်မုန်းတဲ့လူအကြောင်းထက်ချီတလဲလဲမပြောဘူးဘူးလား။ပြောပါတယ်ဗျ။ဘာဖြစ်လို့ပြောနေတာလဲ။အရသာရှိလို့ပေါ့။အဲ့ဒီလိုအမျက်ဆိုတာကန့်ညိတဲ့သဘောရှိတယ်တဲ့။ပြီးတော့ဘဟုပါယသောစိတ်နှလုံးကိုညှိုးနှမ်းသွားအောင်ပင်ပန်းသွားအောင်ဟိုပန်းကလေးများကိုလက်နဲ့ဆုပ်ချည်သလိုမျိုးပေါ့အင်မတန်ပင်ပန်းသွားအောင်အမျက်ဟာတတ္တဝါကိုလုံနိုင်စွမ်းရှိဒီလူတွေအကုန်သဘောပေါက်ပြီးသားပဲလူတိုင်းအမျက်ဖြစ်ဖူးပြီးသားဒါကိုပဲဖရာအလောင်းကခေါင်းစဉ်တက်ပေးနေတာဟုတ်လားအာသင်္ကိဘဟုပါယသောတွေ့တာကဉ္ဇီသောသဘောရှိပြင်းစွာပင်ပန်းခြင်းသဘောရှိတတ္တမထို့ကြောင့်ကောဒံထို့အမျက်ဆိုတဲ့ဒေါသအနုသားကိုအဟံငါသည်နရောစီမနှစ်သက်နိုင်ဘူးအမျက်ဟာတဖြည်းဖြည်းနဲ့ကြီးလာတယ်။ကန့်ညိတဲ့သဘောရှိတယ်။တတ္တဝါကိုအပြင်းထန်ပင်ပန်းစေတယ်။ဒါကြောင့်ဒီအမျက်ကိုငါမကြိုက်ဘူးတဲ့။ဒါအမျက်ရဲ့အပြစ်နော်။ဒါကြောင့်တခါကြီးဒီမိုင်မြတ်အမျက်ဖြစ်เสียကြုံလို့ရှိရင်စိတ်ထဲမှာသိမ့်မထားတဲ့။ဦးဇင်းတို့ကျမ်းဂန်နေထဲမှာလေ။တချို့သောပုဂ္ဂိုလ်တွေဟာအမုန်းတရားတွေကိုစိတ်ထဲမှာသိမ့်ထား။ဘယ်လိုမျိုးထိသူတို့သိမ့်ထားတော့သေးတိမမေ့ဘူး၊တန်လျာတိမမေ့ဘူး။ကြောက်သားထဲမှာထွင်းထားတဲ့ကြောက်စာတွေလို့ပါတာနာလေခဒီဘဝတွေမကဘူးတန်တရားတစ်လျှောက်လုံးသိမ်းတာကြားဘူးတယ်မဟုတ်လားဟိုလင်းတူမယားနှစ်ယောက်တစ်ယောက်နဲ့တစ်ယောက်ဟိုကိုဝင်ကြအောင်ဖျက်ချရင်းနဲ့တစ်ယောက်ကကြောင်မဖြစ်တယ်တစ်ယောက်ကကြက်မဖြစ်တယ်ကြက်မဥတိုင်းကြောင်မကစားပြန်ပြီးတော့ဆူတောင်းတဲ့အမုံတရားတွေနဲ့ထပ်ပြီးတော့ကြောက်သားထဲထွင်းတယ်လို့မျိုးထွင်းမြန်တာပဲတစ်ယောက်ကသမင်ဖြစ်တယ်တစ်ယောက်ကကြားဖြစ်တယ်ပြန်ပြီးတော့ထွင်းမြန်တာပဲတစ်ယောက်ကလည်းဟုတ်လားတယောက်ကလူမဖြစ်တယ်တယောက်ကဘီလူမဖြစ်တယ်ဖခင်လက်ထက်မှာအဆုံးသက်သွားတယ်ဒီလူတွေစီဇလန်းကြားဘူးတယ်အဲ့ဒါပါလေပါတာနာလေခတန်တရားတစ်ချောင်းလုံးသိမ့်ထားတာဟုတ်လားတချို့ကြတော့အဲ့ဒီလူတွေတဲ့တော်တယ်ပထဝီလေခသဲတောင်မြင်ပေါ်မှာမြေကြီးပေါ်မှာရေးချစ်ထားတဲ့အချစ်လိုခဏလောက်တော့ရှိနေတယ်ကြာတော့လေတံမိုးတံနဲ့ဖြောက်သွားရောအဲ့ဒါထက်တော်တဲ့လူတွေရှိသေးတယ်အဲ့ဒါပါလေဆိုတော့ဥတကလေခရှိတယ်မှာအရေးအကြောင်းရေးလိုက်တယ်ထင်သလားထင်ပါဦးဗျရှေ့ကတုတ်ကလေးသွားတာနဲ့နောက်ကတန့်ပြီးတော့ပြတ်သွားတာအားကြရတာကောင်းတယ်နော်အတပေးတက်တို့အဲ့လိုဖြစ်အောင်မကြိုးစားသင့်ဘူးလားမကြိုးစားသင့်ပါဗျာအေးကြာပြီပြတ်တွေးပြီပြတ်ဘာမှစိတ်ထဲကိုသိမ့်မထားနဲ့အနှစ်မရှိသောအရာတွေ
ဆင်းရဲသေးသောအရာတွေလို့ကိုယ့်ကိုယ်ကိုဆုံးမပြီးတော့ဥဒကလေခဖြစ်အောင်မကြိုးစားသင့်ဘူးလားဥဒကလေခအကယ်၍မဖြစ်တော့မှပထဝီလေခတော့အနည်းဆုံးဖြစ်သင့်တယ်နော်အေးဒါအမျက်နဲ့ပတ်သက်ပြီးတော့ပြောတာတခုတခုကိုအကျယ်ကြီးပြောရင်တရားကသိရှည်လျက်သွားလိမ့်မယ်ဆက်ပြီးတော့ပြောမယ်နော်အမျက်ကင်းမရစေအဲ့ဒီအမျက်မှာဘာအပြစ်ရှိလို့လဲအခုပြောလိုက်ပြီအမျက်ပြီးကြတော့နော်နောက်အဲ့ဒီအမျက်ကနေကြီးထွားကြီးထွားလာတဲ့ဒေါသဒေါသရဲ့အပြစ်ကိုပြောတော့မှာအမျက်သည်နှုသောဒေါသဒေါသသည်ကြီးသောဒေါသတစ်ဖြတ်သေးရင်အတူတူပဲနော်ဒီဘက်ကအနှုဒီဘက်ကအယင်ဟုတ်လားအေးဒေါသကြတော့ဘယ်လိုပြောတုံးဆိုတော့ဒုဋ္ဌတာဘရုတာဝါစာပရမသောအနန္တရာတတောပါဏိတတောတံတောတတတပရမတတိဒေါသောကောဓသမုဋ္ဌာနောတတမဒေါသံနာရောစေဒေါသကြတော့ကောဓသမုဋ္ဌာနောအမျက်ကြောင့်ဒေါသဆိုတာဖြစ်လာခုနကတုန်းကအမျက်ကလေးကိုဗရိမအုပ်လိုက်နိုင်လို့ရှိရင်ဒေါသဆိုတာဖြစ်လာမေးတဲ့အဲ့ဒီဒေါသကဘယ်လိုမျိုးလှုပ်တက်တယ်လဲဆိုတော့ဒုဋ္ဌတဖရုတာဝါစာပထမဦးစွာသူကသူရှိနေပါတယ်ဆိုတာကိုသူဘလူနီးနဲ့ပြတယ်လဲဆိုတော့ကြမ်းထမ်းတဲ့စကားတွေကိုထွက်ပြီးတော့ပြတယ်တဲ့ဒေါသဖြစ်လာရင်ပထမဘာဖြစ်လာမလဲစကားတွေကြမ်းလာမယ်လေသံတွေမားလာမယ်မျက်နှာထားတွေတင်းလာမယ်ဟုတ်လားဒေါသရဲ့လက္ခဏာတွေပြောနေတာနော်ဒုဋ္ဌံသာဘရုတာဝါစာကြမ်းထမ်းတဲ့စကားတွေနဲ့ပတ်ဝန်းကျင်လောကကိုနှိပ်စက်မယ်ပထမအဆင့်ဒေါသသည်ကြမ်းထမ်းတဲ့စကားလုံးတွေနဲ့အသွင်ပြောင်းပြီးတော့လောကလူသားတွေကိုဘာလို့မှလဲနှိပ်ရှက်ပဝင်ခြင်းကိုနှိပ်ရှက်ဒုဋ္ဌံသာဘရုတာဝါစာပရမသောအနန္တရာအဲ့ဒီနောက်တော့ဒေါသကမထိန်နိုင်ဘူးဆိုရင်အဲ့ဒီလူရဲ့လက်ကိုယ်တော်၎င်းဆပင်ကိုယ်တော်၎င်းဆွဲမယ်တဲ့ရိုင်းမလို့ဟုတ်လားမှန်တဆင်ချင်းပြောတာနော်ဘုရားလောင်းစိတ်ရှိရှိနဲ့ပြောတာနော်ပထမကြံထမ်းတဲ့စကားဒုတိယလက်ကိုယ်တော်၎င်းဆပင်ကိုယ်တော်၎င်းအင်ကြီးကိုယ်တော်၎င်းဆွဲမယ်တဲ့ပြီးရင်တတော်ပါဏိတတော်တန်တော်တဲ့ပြီးရင်လက်နဲ့ရိုက်မယ်တဲ့အဲ့ဒါနဲ့အားမရဘူးဆိုရင်တတော်တန်တော်တခုခုကိုရှာမယ်ဒုတ်တော်၎င်းခဲတော်၎င်းရှာပြီးတော့ထုမယ်ရိုက်မယ်နော်အဲ့ဒါနဲ့မထိန်နိုင်ဘူးဆိုရင်တတ္တတပရမတတိဓာလက်နဲ့ကိုကင်ပြီးတော့တတ်မယ်တဲ့တဆင်ညင်းသွားတာနော်ကြံထမ်းတဲ့စကားဆွဲကင်နေလက်ပြီးတော့ဒုတ်ပြီးတော့ဓာဟုတ်လားအဲ့ဒီလူနီးနဲ့တစ်ဖက်ကိုလည်းပျက်စီးအောင်ဖျက်စီးတယ်မိမိကာယကံရှင်ကိုလည်းပဲအပြစ်တွေကိုကျူးလွန်သောအဖြစ်ဖျက်စီးပစ်လိုက်ဘယ်သူကောင်းတယ်လဲအရှုမမကောင်းဘူးအဲ့ဒါလို့မကောင်းတဲ့အခြေအနေဇူးကြီးကိုရောက်အောင်ဘယ်သူကတွန့်ပို့တာလဲဒေါသကတွန့်ပို့တာဒါကြောင့်မို့လို့ तू ဒေါသကို तू လုံးဝမနှစ်သက်နိုင်ပါဘူးဒါကြောင့်ဒေါသတွေသိပ်ကြီးလာပြီဒီဒေါသကလည်းခုနကအမျက်ကနေကြီးထွားလာတာဆိုတာမမေ့နဲ့နော်မကျေနပ်မှုလေးတွေသိမ့်ထားရင်အဲ့ဒါဒေါသဖြစ်လာဒေါသဖြစ်လာရင်ပေါက်ကွဲလာပေါက်ကွဲတာကိုမထိန်နိုင်ရင်ငါလည်းသိချင်းသေးပဲစီသူတို့လည်းသိချင်းသေးပဲစီဘဇူးသေးသေးဟိုးထက်မတွေ့တော့ဦးဇင်းတို့2009ခုနှစ်ကကဘာမှာကိုတက်သေးတာလူပေါင်းဘယ်လောက်ရှိတယ်လို့ကြားဘူးတော့ဦးဇင်းဂျာနယ်ထဲမှာဟိုဒီနေ့ကတွေ့လိုက်တယ်လူပေါင်း9တန်းကျော်လို့ကြားလိုက်တယ်ဟုတ်လားအဲ့ဒီလိုကိုတက်သေးတယ်ဆိုတဲ့လူတွေဟာတက်ကြွတဲ့ဒေါသတော်၎င်းဆုံးနစ်တဲ့ဒေါသတော်၎င်းပိဿယဒေါသကလည်းနှစ်မျိုးရှိတယ်ဒါဘဟုတုတ္တဆက်မိကုံပြောရအောင်မေဟုတ်လားဆိုင်မဲနဲ့မဲတက်မဲဖြစ်မဲဟာတကြွနေတယ်ဒါလည်းဒေါသကြောက်တယ်လန့်တယ်စိုးရိမ်တယ်ပူဆွေးတယ်ထိတ်လန့်ပြီးတော့အဲ့ဒါလည်းဒေါသပဲဒါကြောင့်ဒေါသကြီးတဲ့လူတွေဟာကြောက်လဲအင်မတန်ကြောက်လွှဲတဲ့သဘောရှိနော်ဒါကြောင့်ပြောချင်တာကဘာလဲဆိုတော့ဒေါသသိပ်ကြီးလာရင်ငါပျက်စီးလေကိစ္စမရှိဘူး तू ပျက်စီးရင်ပြီးရောဖျက်စီးချင်တာကတော့သူ့ကိုဖျက်စီးချင်တာပဲသို့တော့ကိုယ်ပါပါဖြစ်သွားတော့ပျက်စီးသွားတယ်ဦးဇင်းတို့စောစောတုန်းကလေတော်မျိုးဆိုတော့ဘုရားကြီးရေးတဲ့ဒီလူတွေအကုန်သိပါတယ်ကိုချင်းအပိဓမာဆိုနိုင်ငံကျော်ကျန်းစာနော်အဲ့ဒီထဲမှာဒေါသနဲ့ပတ်သက်ပြီးတော့ဥစဉ်ကဘာပြောရကောင်းမလဲလို့စဉ်းစားပြီးတော့လှမ်းကြည့်လိုက်တော့ဆတော်ကြီးတို့ခေတ်ကသတင်းသားတွေကပဲတွေ့သလားလူတွေကပဲကြားသလားတော့မသိဘူးအိန္ဒိယမှာဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်လေးတခုကိုဆတော်ကြီးကစာမျက်နှာတစ်မျက်နှာသာလေးလောက်ရေးထားတယ်ဒေါသရဲ့အပြစ်ကိုဥစဉ်ကအဲ့ဒါကိုပြောချင်စိတ်ပေါက်တယ်နားထောင်ကြည့်မယ်နော်အဲ့ဒီအိန္ဒိယမှာအဖေအမေကပေးစားလိုက်လို့ဇနီးမောင်နှံနှစ်ယောက်ငကိုကတခါမှမမြင်ဘူးလက်ထပ်လိုက်ရတယ်အဖေအမေကပေးစားလို့ဒါလက်ခတ်ရတာသူတို့မှချစ်တယ်ကြိုက်တယ်ဆိုတာမရှိအဲ့ဒါနဲ့အတူတူနေကြတဲ့အခါကျတော့တခါကြီးကတခါကတခမကိုတိတ်ပြီးတော့သဘောမကျအဲ့ဒါဒီအမျိုးသမီးလေးကသူကဒီယောက်ျားကို
တကယ်ကိုအိမ်ဦးနဲ့အနေနဲ့ခင်ခင်မင်မင်ယူရရတကယ်ပြုစုတယ်ဒါပေမဲ့အဲ့လိုပြုစုတာကိုလည်းသူကအတိမတ်မပြုဘူးအဲ့တော့ကြားလာတော့ဟိုကလည်းပဲဟိုကြောက်ဆိုင်ကြောက်စားနဲ့လှုပ်ထားတာမဟုတ်ဘူးလေအဲ့တော့သူကလည်းပဲခံစားချက်ရှိတဲ့အခါကျတော့စိတ်ပြက်ပြီးတော့ညှို့ညွန်းငယ်ငယ်ဖြစ်လာခဏခဏအကြမ်းဖက်လာတယ်ကြာတော့စိတ်ပြက်လာတယ်အဲ့ဒီလိုစိတ်ပြက်တာကိုဟိုကယောက်ျားကလည်းပိုးပြီးတော့စိတ်ပြက်တယ်ဘာလဲမသိဘူးပေါ့အဲ့ဒီလိုမပြေမလည်နေရင်းနဲ့ကလေးနှစ်ယောက်သားလေးတစ်ယောက်သမီးလေးတစ်ယောက်ရလာတယ်ရလာတော့ယောက်ျားဘက်ကဘာမှမလျှော့ဘူးအဲ့တော့ဒီဒီကမကလည်းယောက်ျားကိုအင်မတန်မုန်းလာအဲ့တော့ဘာဖြစ်တုံးဆိုတော့သူ့ရဲ့အိမ်တော်ကြီးကအမုန်းတရားတွေအမြဲတမ်းပွားနေတယ်အိမ်တော်ကြီးဖြစ်နေတယ်အဲ့ဒါမေဖေကိုလည်းမပြောရဘူးအိမ်တော်ကြီးပျက်စီးသွားမှာကိုလည်းသိကြောက်တယ်အဲ့ဒီလိုနဲ့ဒီတက္ကမကဒီတက္ကမကိုဘယ်တော့မှနားလည်းမပေးတော့တက္ကမဖြစ်တဲ့လူကစိတ်ပြက်ရင်စိတ်ပြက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 ်နဲ့နောက်တော့ဘာဖြစ်လာတော့ဆိုတော့တက္ကမအဝေးမှာခရီးသွားနေတော့ဟိုကြီးနန်းနဲ့စာတစ်စောင်ရောက်လာတယ်အဲ့ဒီစာကိုဖတ်ကြည့်လိုက်တော့သူမိမကရေးပေးလိုက်တဲ့စာဖြစ်နေတယ်အဲ့ဒါနဲ့အမေငါမိမထူးထူးဆန်းဆန်းငါ့ကိုဘာတွေရေးပေးလဲမသိဘူးဖတ်ကြည့်တော့အရှင်အိမ်တော်ကြတဲ့ကစပြီးတော့ကျမဘက်ကမယားဝတ္တရားနဲ့ညီအောင်ပေါင်းသင်းဆက်ဆံခဲ့တယ်ဒါပေမဲ့အရှင်ရဲ့မြစ်တာကိုတစ်ခါမှမရခဲ့ဘူးနေတိုင်းစိတ်ဆင်းရဲနေရတယ်။အဲ့ဒီနေတိုင်းစိတ်ဆင်းရဲနေရတဲ့တော့ဒီစိတ်ဆင်းရဲမှုဒေါသကိုသူမမျိုးသိနိုင်တော့ဘူး။ဒါကြောင့်ကလေးနှစ်ယောက်စားမဲ့အစာတဲကိုအစိတ်ခတ်ပြီးတော့ကြွေးပြီးတော့သူ့ကိုယ်သူအဆုံးစီရင်လိုက်ပြီလို့စာရေးလိုက်တာ။အဲ့ဒီတော့မှဒီလူကမျက်ပြူးဆံပြားနဲ့အတင်းတန်းပြေးတာအိမ်ကို။အိမ်လဲရောက်ရော့ကလေးလေးနှစ်ယောက်ရောတက္ကမရောအိယာပေါ်မှာအကုန်လုံးပြင်ဆင်ပြီးသားဖြစ်တယ်။အဲ့ဒီမှသူကတစိမ့်စိမ့်တွေးတယ်ကြည်စမ်းဟုတ်တယ်ဒီမိမငါ့ဘော်တကယ်ကောင်းတယ်သူစိတ်ထဲမှာဆုံးနေတဲ့ဒေါသဖြစ်တာနော်အေးအဲ့ဒီမှာ तू လုံးဝတရားနဲ့တရားဆိုတာလည်းသိပ်ပြီးတော့ तू နားလည်မှာမဟုတ်ဘူးလေအဲ့တော့ဘလို့မှ तू မှာအဖြေမရှိဘူးအဖြေမရှိတော့ဘာအောင်ဆိုတော့ခါးချာမှထိုးထားတဲ့တနတ်နဲ့သူ့ကို तू အဆုံးစင်ရင်လိုက်တယ်ဘဇူကောင်းတယ်လေဇူမှမကောင်းတော့ဘူးအဲ့ဒီလိုအားလုံးပျက်စီးသွားတဲ့အခြေအနေဇူးကြီးတရက်ကိုဖြစ်လာအောင်ဘဇူကလက်သေးတရက်ခံမှွေနှောက်ပြစ်လိုက်တယ်လို့မေးရင်ဒေါသကမှွေနှောက်ပြစ်လိုက်တာအစရောကြီးကအဲ့ဒါလေးကိုရေးပြထားတယ်အဲ့ဒီဒေါသကြီးဘာကြောင့်ဖြစ်တယ်လဲအမျက်ကြောင့်ဖြစ်တာဒါကြောင့်မကျေနပ်မှုအသေးလေးတွေကိုဘယ်တော့မှသိမထားနဲ့အဲ့ဒါတနေ့အန်ရရပေးလိမ့်မယ်သဘောပေါက်တယ်နော်အဲ့ဒီအမျက်ကသီးမခံခြင်းကြောင့်ဖြစ်တာဒါကြောင့်တော်တော်တန်တန်ဟာကိုသီးခံရမယ်သီးခံရင်အမျက်မဖြစ်ဘူးအမျက်မဖြစ်ရင်ဒေါသမဖြစ်ဘူးဒေါသမဖြစ်ရင်ဒေါသကြောင့်ဖြစ်ပေါ်လာမဲ့ဆိုးကျိုးတွေရှိတော့ကောင်းတယ်နော်တကယ်ကြီးမိုက်မြာအေးဒါကြောင့်ဒေါသကို तू မနှစ်သက်နိုင်ဘူးတဲ့အပြစ်တွေများလို့ไก่ลောบะကိုကြတော့ဘာကြောင့် तू မနှစ်သက်နိုင်တယ်လေပိတ္တရေနှစ်ပိုက်ရှိသွားပြီเนาะအမြဲရေဒေါသရေအခုလောဘရောက်လာပြီเนาะ तू လောဘกินမရစီလို့ဆူတောင်းထားတာအခုလောဘရောက်လာပြီเนาะအဲ့ဒီမှာလောဘရဲ့အပြစ်ကို तू ကဘာပြောတုံဆိုတော့အာလောဘတဟတာကာရနိဂတိဝင်စနာနိစဒိဋ္ဌံဒီလောဘတံမေတုတတမလောဘနာရောစီအာလောဘတဟတာကာရဒုတ်ဒီဓာရီလက်နှစ်ဒီပြပြီးတော့လူရချင်းခိုးယူခြင်းတပ်ဖြတ်ခြင်းအစရှိသောအမှုတို့သည်၎င်းနိဂတိဝင်စနာနိစအတုတွေကိုပြပြီးတော့လှည့်စားနေကြတဲ့ဆိုတဲ့အဖြစ်တို့သည်၎င်းလောဘဓမ္မိတုလောဘရှိတဲ့ပုဂ္ဂိုလ်ရဲ့တန်တမ်းမှနဲ့ဒိဋ္ဌံတိမြင်နေကြ၏တတ္တမထို့ကြောင့်လောဘံလောဘကိုအဟံဃာတိနရောစီမနှစ်သက်နိုင်ဘူးသူကလောဘရဲ့အကြီးဆုံးအပြစ်ကိုပြလိုက်တယ်ဘုရားလောင်းကဒုတ်တီဓာတ်တွေလက်နဲ့တွေနဲ့အနိုင်အထက်ပြုတ်ပြီးတော့လူရက်ခိုးယူနေကြတာတွေလက်နဲ့တွေအနိုင်အထက်ပြုတ်ပြီးတော့တယောက်တယောက်တပ်ဖြတ်နေကြတာတွေအတုတွေကိုလှုပ်ပြီးတော့တယောက်တယောက်လှည့်စားနေကြတာတွေအဲ့ဒီမယိုးသားမှုကောက်ကျင့်မှုတွေအကုန်လုံးဟာလောဘရှိတဲ့လူမှသာလေငါမြင်ရတယ်တဲ့ဒါကြောင့်လောဘကိုငါမနှစ်သက်နိုင်ဘူးဆိုလိုတာကရက်ဆက်မှုတွေအားလုံးဟာလူချင်းမှုကြောင့်ဖြစ်တယ်တခါတခါတိတ်ကြောက်စရာကောင်းတဲ့ရက်ဆက်မှုတွေမရှိဘူးလားရှိပါတယ်ခင်ဗျာရှိတယ်ရှိတယ်နော်ကမ္ဘာသမိုင်းကိုပြန်ကြည့်ရက်ဆက်မှုတွေရှိတယ်ဟစ်တလာတို့လူတွေအများကြီးတပ်ပစ်တယ်ဘာကြောင့်လဲလိုချင်လို့ဘာလိုချင်တာလဲသူတခုခုလိုချင်တာပဲနော်တခါကြီးမိုင်းမြအဲ့တော့လိုချင်တဲ့လောဘသည်ရက်ဆက်မှုအလုံးကိုဖြစ်စေလိုချင်တဲ့လောဘသည်ဘုရားလောင်းကပြောတာတော်တော်တောင်ခင့်မိတယ်နော်နိကတိဝင်စနာနိစာအတုတွေကိုပြပြီးတော့လှည့်စားနေတယ်တဲ့ပစ္စည်းတွေလည်းအတုတွေဟုတ်လားစကားတွေကလည်းအတုတွေစကားအတုကြားဘူးလားဟမ်စိတ်ထဲရှိတာမဟုတ်ဖ ೇನೆ ဗဇက်ကထွက်လာအဲ့ဒါအတုပေါ့ဗျဟုတ်လားစိတ်ထဲကအဖြူထင်တယ်ဗဇက်ကအမဲထွက်လာတယ်အဲ့ဒါဘာတော့အတုပေါ့အလိန်ညာပေါ့ဟုတ်လားကဲတချို့မျက်နာကလည်းအတုတွေဟုတ်လားဒကမကြီးတွေဟုတ်လားတယောက်တယောက်ဆက်ဆံတဲ့နေရာမှာမျက်နာအစ်စ်ကိုတချို့ပြကြလားမပြဘူးဂ
ုံကြီးတဲ့လူကြတော့မျက်နှာကတစ်မျိုးမြန်တယ်နော်အပြောင်းလဲကကိုယ့်ထဲနေတဲ့လူကြတော့မျက်နှာကတစ်မျိုးတယောက်ထဲကိုမျက်နှာဘယ်နှမျိုးလောက်ပိုင်တော့အမျိုးမျိုးပိုင်တယ်မျက်နှာအတုပေါင်းများစွာသိမ့်ထားတာအတုတွေနဲ့ဆက်ဆံနေတာဘာဖြစ်လို့လဲလိုချင်လို့သူတွေကတစ်ခုခုလိုချင်ရင်အ ਨੇ ဆုံးမျက်နှာချိုသွေးရပြီမျက်နှာအတုထုတ်ပြန်လိုက်တာဟုတ်လားအဲ့တော့ဘုရားလောင်းကဒီမှာပြောထားတယ်ရက်စက်မှုတွေအားလုံးသည်လောဘရှိတဲ့လူမှငါမြင်ရတယ်ကောက်ကျင်မှုတွေလိမ်လည်မှုတွေအတုလုံးမှုတွေအားလုံးသည်လောဘရှိတဲ့လူမှငါမြင်နေရတယ်ဒါကြောင့်အဲ့ဒီလောဘကိုငါမရချင်ဘူးတဲ့အဲ့ဒီတော့လောဘကြောင့်ရက်ဆက်လာတယ်လောဘကြောင့်ကောက်ချက်လာတယ်ဒီလိုကောက်ချက်ဆွဲရမယ်နော်ဒကာကြီးတို့အဲ့ဒီရက်ဆက်မှုအဲ့ဒီကောက်ကျင့်မှုတွေကအဲ့ဒီလူကိုတသက်သာဝင်ပေးပါမလားဟင်ဒကမာကြီးများလောဘကြောင့်ရက်ဆက်ပြီးလောဘကြောင့်ကောက်ကျင့်ပြီးအဲ့ဒီရက်ဆက်မှုကောက်ကျင့်မှုတွေကအဲ့ဒီလူကိုတသက်သာဝင်ပေးပါမလားမပေးဘူးဒုက္ခတွေဖြစ်စီမှာအဲ့တော့လောဘရဲ့စနစ်ကသိပ်ပြီးတော့မသေးဘူးဗျဦးရှင်တို့မြတ်စွာဘုရားလက်ထက်ကလေဟိုကမောက်ကမတွေကိုလောဘကဖြစ်စီတော့ကမောက်ကမအကျိုးဆက်တွေကိုဆက်ပြီးတော့ပေးတတ်တဲ့အကြောင်းကလေးဒါလေးကိုနည်းနည်းပြောကြည့်ချင်းဟုတ်လားဦးဇင်းတို့မြတ်စွာဘုရားလက်ထက်ကမဟာကာလဥပဒကဆိုတာရှိသောတာပန်အရိယာပုဂ္ဂိုလ်ကြီးပဲစိတ်ကောင်းနှလုံးကောင်းအင်မတန်ကြီးပါတယ်တနေ့တော့ဘုရားကျောင်းတော်ကနေပြီးတော့ဇေတဝန်ကျောင်းတော်ကနေဥပုံလျှောက်အဲ့ဒီခေတ်ကဥပုသ္တေတွေကကျောင်းတော်မှာညာအိတ်တဲ့ထုံးတမ်းရှိမနေ့ခင်းမှာလင်းပြီးဆိုတော့မှကျောင်းတော်ကနေထပြီးတော့အိမ်ပြန်တယ်အဲ့ဒါဝေးလီဝင်လေးလေးသူကထသွားကျောင်းဘဝမှာရှိတဲ့ရေကမှာမျက်နှာတက်မဟာကာလဥပဒကအဲ့ဒါမြို့ထဲကနေပြီးတော့သာဝိတိမြို့ထဲကနေတခိုးတစ်ယောက်ကနောက်ကလူတွေလိုက်လို့ပြေးလာတာပြင်းလာတော့သူ့ရဲ့လက်ထဲမှာပါတဲ့အထုပ်ကိုမှပြီးတော့ပြင်းနေရင်ဒီလူတွေရဲ့လက်ကလွတ်မှာမဟုတ်ဘူးဆိုပြီးတော့အဲ့ဒီမဟာကာလဥပဒကရှေ့ကုန်းပြီးတော့မျက်နှာတစ်တဲ့နားကိုအဲ့ဒီအထုပ်ကြီးကိုသူကချထားခဲ့တာအဲ့ဒါနောက်ကလိုက်လာတဲ့လူတွေကတခိုးမျက်ခြေပြက်သွားဒီအထုပ်ကြီးတွေ့တဲ့အခါကျတော့အော်မေတခိုးကအခုပြေးလို့မလွတ်တော့မှဥပုပ်ဆောင်ပြီးတော့ပြန်လာတဲ့ဥပုပ်တယ်လို့ဘာလို့လို့ဟန်ဆောင်နေတယ်တဲ့အဲ့ဒါနဲ့ဝိုင်းပြီးတော့မဟာကာလဥပဒကကိုတခိုးပါဆိုပြီးတော့ဝိုင်းရိုက်ကြလာဘလို့တောင်းမှလို့မှမရဘူးဘလို့ရှင်းပြလို့မှမရဘူးသောတာပန်အရိယာပုဂ္ဂိုလ်ကြီးတယောက်ဟာသခိုးလို့အစွတ်စွဲခံရတာသည်ရှင်းနောက်ညီပါသလားမညီဘူးခုကိုယ်ဒီလက်ရောက်အရိုက်အနှက်ခံရတယ်အစော်ကားခံရတယ်ရှင်းနောက်ညီပါသလားမညီဘူးအဲ့ဒီရိုက်တဲ့ဒဏ်ရာနဲ့အဲ့ဒီနားတွင်ပွေချင်းပြီးသေတယ်အဲ့ဒီမှာယဟန်တော်တွေကမြတ်စွာဘုရားကိုရှောက်တယ်ရှင်ဘုရားဒီလိုသူတော်ကောင်းကြီးတယောက်မှဒီလိုသေခြင်းမျိုးသေရတာဟာဘယ်လိုမှမသင့်တော်ပါဘူးအဲ့ဒီမှာမြတ်စွာဘုရားကဘာပြောတယ်ဆိုအစ်သားတို့အခုလောက်ရက်ကိုကြည့်ရင်တော့မသင့်တော်တာမှန်တယ်ငကိုယ်တုံးကလှုပ်ထားတဲ့လောဘရဲ့စနစ်ကိုကြည့်မယ်ဆိုရင်တော့သင့်တော်ပါတယ်မြတ်စွာဘုရားဆိုတော့မြင်တော်မူတာကိုဗျနော်အဲ့ဒါနဲ့ဒီမဟာကာလဥပဒကအကြောင်းကိုယဟန်တော်တွေမေးတာနဲ့မြတ်စွာဘုရားကအမိန့်ရှိတယ်တခုသောဘဝတုန်းကဒီမဟာကာလဥပဒကတောင်းအုပ်တစ်ခုရဲ့အဝမှာရှိတဲ့ယွာကြီးတရွာမှာသူဟာရွာရဲ့ဟိုအကြီးအကဲကြီးတယောက်ဖြစ်တယ်အဲ့ဒါဘုရင်မင်းမြတ်ကဒီတောထဲမှာရှိတဲ့တခိုးသမီးတွေရဲ့ဘေးကလွတ်အောင်ခရီးသည်တွေလာလို့ရှိရင်သင်ကဥဆောင်ပြီးတော့ခရီးသည်တွေကိုဟိုဘက်ကိုလွတ်အောင်ပို့လို့အဲ့ဒါလို့သူကကာကွယ်ရေးတာဝန်ကိုမလုပ်ထားတော့ယူထားတာအဲ့ဒီရွာအကြီးအကဲကအဲ့ဒါနဲ့တနေ့ကျတော့သူတို့ရွာကိုလင်မယားနှစ်ယောက်လှဲလေးနဲ့ယောက်လာတယ်အဲ့ဒါနဲ့ကျုပ်ကိုဟိုဘက်ကိုလွတ်အောင်လိုက်ပို့ပေးပါတခိုးတွေသမီးတွေရန်ကကြောက်လို့အဲ့ဒီလိုဆိုလို့ရှိရင်ဘယ်နဲ့လုံမလို့အဲ့တော့မှဒီအကြီးကဲကဒီလင်မယားနှစ်ယောက်ကိုကြည့်တော့ဒီအမျိုးသမီးကအင်မတန်ချောတာချောတဲ့အခါကျတော့သူကရားချင်သူများမယားကိုရားချင်တာနော်အဲ့ဒီလိုရားချင်တဲ့အခါကျတော့ဘလို့ရအောင်လုပ်မလဲလို့ဗဇက်ကသာဟိုလူနဲ့စကားပြောနေကြစိတ်ထဲကအလုပ်တွေရှုပ်ပြီးတော့တွေးနေတယ်သူကသိလားအဲ့ဒါနဲ့သူကနေပါဦးတ냐အိပ်ပါဦးမနေ့ကျရင်ပို့ပါမယ်အကြံထုတ်ချိန်ရအောင်လို့ဒီအမျိုးသမီးကိုရဟိုကမျိုးကောင်းသားကပြောတယ်အခုမှနေအစိုးကြီးရှိပါသေးတယ်ကျုပ်တို့ကိုလိုက်ပို့ပါခိုးဘက်ကိုအကြီးကြီးလို့သွားနေရရှိလို့ပါ။အိုးနေပါအောင်အခုမှမြင်မြင်ချင်းခင်လို့ပါသမင်းနေပါလေးစားပါအောင်ဆိုဇွတ်အတင်းအိမ်တအိမ်မှာထားပြီးတော့သမင်းနေဟင်းနေချက်ပြီးတော့ဘလို့မှသွားလို့မရအောင်အချိန်ဆွဲထားလိုက်တယ်။ပြီးတော့သူ့အိမ်ထဲဝင်ပြီးတော့အေးအေးဆေးဆေးစဉ်းစားတယ်ဒီမိမကိုရအောင်ငါဘလို့လုပ်ရမလဲ။မတရားလောဘနော်ဒီကကြီးမိုက်မြ။အဲ့ဒါနဲ့ဘာလို့တုံဆိုသူ့လူတွေကိုသူတင်ပြတယ်။ဒီမှာအင်မတန်ဖို့တန်တဲ့ဘရင်ရဲ့ဗရမားယတနာရှိတယ်။ဒါကိုသူ့ရဲ့လှဲတဲ့ကိုသွားဖွက်ထားအဲ့ဒါမနဲ့မင်းတို့လိုက်ပို့ပြီဆိုတော့ဗရမယားပြောက်တယ်ဆိုတော့နောက်တစ်ဆူကလိုက်ရှာတွေ့ရင်သူ့ကိုတတ်မယ်ဆိုဒီလိုအကွက်ဆွဲတာနောက်နေ့မနဲ့လည်းရောက်ပြီဆိုတော့ဗရမယားပြောက်တယ်အိုးအော်တောင်းတင်လိုက်တယ်အဲ့ဒါလှဲတဲ့ဖွက်ထားတဲ့သူတို့ဖွက်ထားတဲ့ဗရမယားသူတို့ဘက်သူပြန်ရှာသူတို့ဘက်သူပြန်တွေ့ပြီးတော့
အဲ့ဒီဇနီးမောင်နှံကိုကြိုးတုပ်ပြီးတော့ခေါ်သွားတယ်လို့ကြည်စမ်းတင့်ဟာလေမနေ့တုန်းကကြွေးခဲ့မွေးခဲ့တဲ့ကျေးဇူးကိုမထောက်ငါ့ကိုမင်းပြင်းမင်းတန်တင့်အောင်ဘရင်ရဲ့ဗဒမြခိုးရသလားဆိုပြီးတော့တခါတည်းအဲ့ဒီယောက်ျားကိုအသေးသက်တာဗျနော်အသေးသက်ပြီးတော့အဲ့ဒီအမျိုးသမီးနဲ့ရသလားမရသလားတော့စာထဲမှာလည်းမပါတော့ဘူးဒီလား तू လုတ်တဲ့မကောင်းမှုကိုပဲပြအဲ့ဒီယောက်ျားအသေးသက်ခဲ့တဲ့အင်မတန်ကောက်ကျစ်သောအင်မတန်လောဘကြီးသောအင်မတန်မတရားသောပုဂ္ဂိုလ်သည်အခုမဟာကာလဥပတ္တကာလဖြစ်တယ်။ဟိုစဉ်းစားကြည့်ရင်တန်လျာကြီးကလည်းကြောက်เสียရပဲနော်။လူယုံမှဖြစ်လိုက်လူကောင်းဖြစ်လိုက်ဒေါ်ကြာကောင်းလိုက်ဒေါ်ကြာဆိုးလိုက်နဲ့ဟိုအိမ်ဒီကိုမရဘူးလို့ပြောရမလို့ဖြစ်နေ။ဟုတ်လား။ဒါပေမဲ့အရိယာဖြစ်သွားပြီဆိုလို့ရှိရင်တော့တေချာသွားပြီနော်။တကယ်ကြီးဒီမိုက်ပြ။အေးမဟာကာလဥပတ္တကာရဲ့အဲ့ဒါလိုရုပ်ပြက်ဆင်းပြက်သေးအောင်ဘယ်သူကဖန်တီးတာလဲဆိုတော့သူ့ရဲ့ယုံမှကောက်ကျစ်ရက်စက်မှုကလှုပ်လိုက်တာမဟုတ်လား။အဲ့ဒီသူ့ရဲ့ယုံမှကောက်ကြည့်ရက်စမှုတွေဖြစ်လာအောင်ဘယ်သူကနေတိုက်တွန်းလိုက်တာလဲလိုချင်တယ်ဆိုတဲ့လောဘကတိုက်တွန်းလိုက်တာလောဘနေအကျယ်ကြီးနော်တခါကြီးဒီမိုက်များခုမြင်ကြည့်ပါဒီလူတွေညံရှိတယ်လိုချင်တာတစ်ခုကိုအကြောင်းပြုပြီးတော့လူတွေဘလောက်လိန်ညာလှည့်စားနေကြသလဲဘလောက်တယောက်ကိုတယောက်ကောက်ကြည့်နေကြသလဲဒီလူတွေပို့ပြီးတော့မြင်လိမ့်မယ်လို့ထင်တယ်လိုချင်တာတစ်ခုအတွက်နဲ့အမေကိုလည်းရံဖြည့်ရေးတယ်တရားလည်းဆွဲရေးတယ်ဟုတ်လားအဖေအမေကိုလည်းပြန်ပြီးတော့ဘာဖြစ်ဖြစ်ပြောရဲတယ်ခကြီးကကြောက်เสียလည်းကောင်းတယ်နော်ကဲထားတော့ထားတော့အဲ့တော့လောဘဆိုသောတရားသည်ရစ်စမှုကောက်ကျစ်မှုတွေကနေတခြင်းဒုက္ခပေါင်းများစွာကိုဖြစ်စေတဲ့အတွက်ကြောင့်ဒီလောဘကိုငါမကြိုက်ဘူးတဲ့အဲ့ဒါ ਈ သုံးမျိုးရှိသွားပြီနော်အမျက်ရေဒေါသရေလောဘရေခုစတုထမြောက်ကဘာတဲ့တုံးချစ်ချင်းတဲ့ချစ်ချင်းမှာဘာအပြစ်ရှိတုံးဒါလေးကိုဖရာလောင်ရိုးရိုးလေးပြောပြတယ်တနေဟသင်္ကတိတာခန္ဓာတင်တိမနောမယပုထုတေဘုသာဥပါဒပင်ဒီတတမတနေဟနာရောစေယိဟောဒီလောကကြီးမှာတဏှာလောဘဆိုတဲ့အစီးတွေနဲ့ကန့်ကြီးနေကြတဲ့တတ္တဝါတွေစိတ်ထဲမှာဖြစ်ပေါ်လာတဲ့တွေတာကန့်ကြီးမှုတွေဟာအာယုတခုကိုအဖန်တလဲလဲကျိုးတစ်ချောင်းနဲ့ရစ်တယ်လို့မျိုးခြီးတယ်လို့မျိုးဂန္ဓာအထုံးအဖွဲ့တွေဟာတင်တိအဖန်တလဲလဲဖြစ်လာတယ်မြင်ပါများကြားပါများတွေ့ပါများတော့လိုချင်မှုလောဘအစင်းနဲ့အနှောင်အဖွဲ့တွေဟာကျိုးတစ်ချောင်းနဲ့ချီတယ်လို့မျိုးစိတ်နှလုံးမှာဖြစ်လာတယ်တဲ့အထုံးအဖွဲ့တွေဟာနော်အဲ့ဒါချစ်ချင်းကိုပြောတာနော်အေးအဲ့ဒီချစ်ချင်းဆိုတဲ့အထုံးအဖွဲ့ဟာတဲ့တေဘုသာဥပါဒပင်တိတေဘုသာတေကန္ဓာထုချစ်ချင်းဆိုတဲ့အနှောင်အဖွဲ့တို့သည်တတ္တိတတ္တဝါတို့ကိုဘုသာပြင်းပြင်းထန်ထန်ဥပါဒပင်တိပူပန်စေတတ်ကုန်၏အဲ့ဒီချစ်ချင်းကြောင့်တတ္တဝါတွေဟာပြင်းစွာပူပန်နေကြရတယ်။ဒါကြောင့်ငါဟာချစ်ချင်းကိုသဘောမကျဘူး။ချစ်ချင်းဆိုတာကနေပေအများကြီးပဲနော်။သာသမီကိုမိဘကချစ်တယ်ဆိုရင်လည်းချစ်ချင်းပဲမဟုတ်လား။မေတ္တာလည်းပါတယ်၊ဂိဟတိတ္တပေမပေါ့ဟုတ်လား။ညီကိုမောင်နှမချစ်တာပါမယ်၊လင်းချင်းမယားချစ်ပါမယ်၊ဆွေချင်းမျိုးချစ်ပါမယ်၊မိချစ်ဆွေချစ်ပါမယ်။အကုန်လုံးသည်ချစ်ချင်းပဲနော်တခါကြီးမိုက်မြ။အေးအဲ့ဒါထဲမှာမေတ္တာကဘယ်၍ဘယ်ဘယ်နှဆတဏှာလောဘကဘယ်နှဆရောစထားတဲ့အစာချင်းတော့တူချင်းမတူမယ်ဟုတ်လားဒကာကြီးတွေသဘောပေါက်တယ်နော်ချစ်ချင်းဆိုတာနေအကျယ်ကြီးပဲနော်ဟုတ်လားအဲ့ဒီချစ်ချင်းဆိုတိုင်းမေတ္တာလို့သွားပြီးတော့မထင်နဲ့နော်တန်ရောစင်တရားတွေနဲ့လုံးထွေးရစ်ပတ်ပြီးတော့တချို့ချစ်ချင်းကြတော့မေတ္တာကရောထားတဲ့အစာကအင်မတန်နဲတယ်တန်ရောစင်တွေပဲများနေတဲ့တကြောင်သူတို့ကြတော့ပို့ပြီးတော့ပူလောင်တဲ့သဘောရှိဟုတ်လားဒါကြောင့်ချစ်ချင်းဆိုသောတရားသည်တတ္တဝါတွေကိုပြင်းစွာပင်ပန်းစေတဲ့အတွက်ကြောင့်ငါမကြိုက်ဘူးအဲ့တော့ဖရာအလောင်းကတောင်းလိုက်တဲ့စုဘယ်နှပါလဲ၄ပါအမျက်ကင်းမရစေဒေါသကင်းမရစေလောဘကင်းမရစေချစ်ချင်းကင်းမရစေဒီ၄ခုနဲ့ပတ်သက်ပြီးတော့ဒီလောက်ကျင့်တတ်တော့နောက်ထပ်2ခုကျန်သေးတယ်နော်ပြီးရင်လည်းတရားက9မိနစ်ထိုင်ရအောင်ပဲဗျဟုတ်လားဒကာကြီးမိုက်မြာဒကာကြီးတွေဒကာမကြီးတွေကြည့်ရတာစိတ်ဝင်စားပုံရပါတယ်ဦးစင်ပြောရတာအားရှိပါတယ်ဟုတ်လားအေးအဲ့ဒီလိုစု၄မျိုးကိုဘုရားတော်ကတောင်းလိုက်တော့စကြမင်းကအတိုင်းထက်လွန်ပဲကျင့်တတ်တယ်။အေဒါသမိန်တေသူလဘိတေပတိရူပေသူဘာတိတေဝရံပြမနတေရံပိယံကင်ရှိမနသိသတိကြိုက်တဲ့စုကိုထပ်ပြီးတော့တောင်းမအောင်ဒီစုလေးမျိုးကိုသူပေးလည်းမပေးနိုင်ပဲနဲ့နောက်ထပ်ထပ်ပြီးတော့တောင်းမအောင်လုပ်နေတယ်။ဟိုတောင်းတဲ့ဟာမပေးနိုင်ပဲနဲ့နောက်ထပ်ပါလဲထပ်ပြီးတော့တောင်းမအောင်လုပ်နေတယ်။စကြမင်းလုပ်ပုံကလည်းတမျိုးပဲ။ဟုတ်လား။အဲ့ဒါနဲ့ဘုရားတော်ကဘာပြောတယ်ဆိုတော့အေးအဲ့တော့တောင်ပေးကြည့်နေဆိုရင်နောက်ထပ်တစ်ခုထပ်တောင်းမယ်တဲ့ဝရင်စီမေအဒောတကသဗ္ဗဗုဒ္ဓနာမိတ္တရာအရင်ညီမေဝိဟရတောနေဆံဧကဝိဟာရိနော
아바라미 오비지용 안다라 야카라부다 자민 수고 되게로 비메 솔로시 린니미 위하라도 네상 에가 위하리노 네상 미라 에가 위하리노 대여태 니야레 낙마 호리도레 망하 대여태 니니야레 배야롱가 에리로 대여태 니니야레 낙마 아바라미 오비지용 안다라 야카라부다 부다 비면탄남 อันตรายะกะระอจิ่ญญะโกจินญิยะอันเดเยโกปุฏะกงโตพุทธาปิญฑันโตอาวาระอนายอกาโรติมาอุปิเสยุงมะผิดปาสิกงเลดีโดเรมาลุมณีตุมณีเดตอยีเดมาเตยอกเทเตยอกเทเนยะเดงะมาอจิ่ญญะยะอันเดเยโกปุฏะเตอิมะตันปิญฑันเนลูโกนึ่ชะเตอนายอการิมะผิดอองงะโกลุบเปบา อนาโยกะไม่ผิดอ๋องลุกไคหน่าตองมาอัจฉิญญะเยอันเดเยโกปิ่ลุโลอจ้องปะเจ็ดเลบะเดถ้าโกตริท้ายะเมเนาะอจ้องเมจ้ํามาจินนาบ่ဟုတ်ဘူးမจ้ํามาလို့ရှိရင်မြင့်မြတ်တာကိုမလုံနိုင်มาဆိုလို့သူတော်ကောင်းတို့ရဲ့သဘောထားလို့ဥစဉ်တရားကောင်းစဉ်တက်ခဲ့တယ်เนาะမုံမျက်စင်ရာလေးတွေကြီးပဲစိတ်ထဲမှာမျက်နှိုးစင်ရာလေးတွေကြီးပဲเนาะဒီကိစ္စဒီမိုင်မြတ်သူဖြစ်ချင်တာဟာမျက်နှိုးစင်ရာလေးတွေကြီးပ
ာယောဂကင်းရှင်းခြင်းဆိုတဲ့အကျိုးတရားကိုငါအောင်ဖြစ်အောင်သင်ဖန်တီးပေးပါလို့ဒီလိုတောင်းတော့အဲ့ဒါကိုလည်းပဲပေးတယ်လို့မပါပေးတယ်လို့မပါဘဲနဲ့ထပ်ပြီးတော့ဘာပြောပြန်တော့ဆိုတော့အေတသမိန်တိသူလပိတိပတိရူပိသူပါတိတိဝရံပြမနတိရံပိယံကင်းရှိမနသိစ္ဆတိထပ်ပြီးတော့ပေးအောင်မယ်တဲ့တောင်းပါအောင်တဲ့ဟောလာပြန်ပြီနော်ဒီကကြီးမိုက်မြအဲ့ဒီတော့ဘုရားလောင်းကနောက်ဆုံးတောင်းလိုက်တယ်ဒီစုလေးကတော့နောက်ဆုံးစုလေးပဲဒါလေးကတော့မြတ်နိုးစရာလည်းအကောင်းဆုံးလို့ဥစဉ်ကထင်တယ်နော်ဒီစုလေးကိုအသာပေးပြီးတော့နည်းနည်းပြောချင်ပါဝရံဝရင်စီမေဒောသက္ကသဗ္ဗဗုဒ္ဓနာမိတ္တရာနမောဝါတရီတံဝါမင်္ဂတိသက္ကကတ္တစီနမောဝါတရီတံဝါမင်္ဂတိသက္ကကတ္တစီကရာစီဥပဟိညိဒအေတံသက္ကဝရံဝရီဩတကြမင်းသင်ဟာတကယ်လို့ငါ့ကိုမြင့်မြတ်တဲ့ဆုကိုပေးမယ်ဆိုရင်ဘာဆုကိုငါတောင်းခြင်းနှုံးဆိုတော့ဟောဒီမှာမင်္ဂတိငါဒီဟုသောအကြောင်းကြောင့်မင်္ဂတိငါဒီဟုသောအကြောင်းကြောင့်ကတ္တစီတုံတယောက်သောပုဂ္ဂိုလ်မှာမမနောဝါစိတ်၌သော၎င်းတရီတံဝါကို၌သော၎င်းငါဒီဟူသောအကြောင်းကြောင့်ဘယ်တတ္တဝါရဲ့စိတ်ထဲမှာပဲဖြစ်ဖြစ်ကိုယ်ပေါ်မှာပဲဖြစ်ဖြစ်ကရာစီတခါတလေလေးမှမာဥပဟိညိဌဆင်းရဲသွားတယ်ပူပန်သွားတယ်ဆိုတာမဖြစ်ပါစေနဲ့ငါဒီဟူသောအကြောင်းကြောင့်ဘယ်တတ္တဝါမှဘယ်လိုအချိန်ကလေးမှမဘလောက်ကလေးမှစိတ်ထဲမှာကိုယ်ပေါ်မှာနင်းနင်းလေးမှဆင်းရဲပင်မမသွားပါစေနဲ့အင်မတန်ကောင်းတာပဲနော်ဒကာကြီးမိုက်မြငါကြောင့်ဘဇူမစိတ်ထဲဆင်းရဲမှုမဖြစ်ပါစေနဲ့ငါကြောင့်ဘဇူမခန္ဓာကိုယ်ပေါ်မှာဆင်းရဲမှုမဖြစ်ပါစေနဲ့ငါကြောင့်ဘဇူမနားထဲမှာပင်မဆင်းရဲသွားတာမျိုးမဖြစ်ပါစေနဲ့ငါပြောလိုက်တဲ့စကားကြောင့်ဘဇူမမဆင်းရဲပါစေနဲ့နော်ငါတွေးလိုက်တဲ့အကြံတွေဟာသူများဆင်းရဲဖို့မဖြစ်ပါစေနဲ့ငါလှုပ်လိုက်တဲ့အလုပ်တွေဟာသူများရဲ့မျက်စိထဲမှာကိုယ်လိုကန့်လန့်သူများရဲ့နားထဲမှာကိုယ်လိုကန့်လန့်သူများရဲ့စိတ်ထဲမှာပူပန်သွားသေးတာမျိုးဆင်းရဲသွားသေးတာမျိုးဘယ်သောခါကာလမှမဖြစ်ပါစေနဲ့တဲ့မကောင်းဘူးလားငါကြောင့်သူများမဆင်းရဲပါစေနဲ့ဆိုတော့နည်းနည်းလေးတော့ပြောင်းပြန်လှန်ကြည့်ပါလားငါကြောင့်သူများချမ်းသာသွားပါစေကောင်းတယ်နော်ဒီကကြီးတို့မိုက်မြငါကြောင့်ပါလေသူများချမ်းသာသွားပါစေစိတ်ထဲမှာရောကိုယ်ပေါ်မှာရောအကုန်လုံးကျဉ်နှက်သွားပါစေနှစ်သက်သွားပါစေကြည်နူးသွားပါစေမကောင်းဘူးလားအေးအဲ့ဒီလိုမွန်မြတ်တဲ့ဆုကိုဘုရားလောင်းက6ခုမြောက်တောင်းတာအဲ့ဒီစုလေးကိုဦးဇင်းတို့ကနည်းနည်းလေးပိဋကတ်တို့ကိုစဉ်းစားစေချင်တာသူတော်ကောင်းတို့ရဲ့သဘောထားဆိုတာကိုယ်ကြောင့်တတ္တဝါတွေကိုချမ်းသာသွားစေချင်တာပဲရှိတယ်ဆင်းရဲသွားစေချင်တာမရှိဘူးစိတ်ထဲမှာလည်းပဲမဆင်းရဲစေချင်ဘူးကိုယ်ပေါ်မှာလည်းပဲမဆင်းရဲစေချင်ဘူးပဝင်းကျင်ကိုအင်မတန်ကြည့်တယ်တတ္တလောကကြီးကိုအင်မတန်ကြည့်တယ်နော်ကိုယ်အပြောလေးတစ်ခွန်းကြောင့်ကိုယ်အလုပ်လေးတစ်ခုကြောင့်ဘဇုကမှစိတ်အနှောင့်အယှက်အကုသို့ဖြစ်မသွားစေချင်ဘူးဒါလေးကိုနားထဲမှာပဲ့တင်ထပ်ထားစေချင်တယ်နော်မြတ်စွာဘုရားကတည်တည်ချာချာဟောတာဗျတိကဏိပအင်္ဂုတ်ထုံမှာလေလောဘဒေါသမောဟနဲ့ပတ်သက်ပြီးတော့ဘာပြောထားတုံဆိုတော့ဒုထောခောပြမနာ
အတ္တဗျာပါရာယပိစေတိတိပရဗျာပါရာယပိစေတိတိဥပယဗျာပါရာယပိစေတိတိမကျင်နှချင်းဆိုတဲ့ဒေါသတွေဖြစ်လာမယ်ဆွဲလန်းခြင်းဆိုတဲ့ຢာကတွေဖြစ်လာမယ်တွေးဝေးမိုက်မဲခြင်းဆိုတဲ့မောဟတွေဖြစ်လာရင်အတ္တဗျာပါရာယပိစေတိတိကိုယ့်ကိုယ်ကိုပူအောင်လှုပ်တော့တာပဲတဲ့သဘောပေါက်တယ်နော်ပြီးတော့ကိုယ့်ကိုစဉ်းစားနော်ဒီကကြီးမိုက်မြဒါတွေကစိတ်ဝင်စားတဲ့အကောင့်တာဒါနဲ့စိတ်ဝင်စားတဲ့အကောင့်တာလားကိုယ့်တဏ္ဍာမှာလောဘဒေါသမောဟဖြစ်လာရင်ပရဗျာပါရာယပိစေတိတိသူများကိုပူအောင်လှုပ်တော့တာပဲတဲ့ကဲဒါလေးတော့စဉ်းစားမိရဲ့လားနော်တကယ်ကြီးမမတချို့လောဘဒေါသဖြစ်ရင်ဟေးကိုဖြစ်ရင်ကိုပူတယ်လို့ဒီလောက်ပဲသိကြတာများတယ်အခုဒီမှာမြတ်စွာဘုရားကဘယ်လိုပြောနေတုန်းကိုတန်တံမှာလောဘဒေါသဖြစ်ရင်ကိုရင်ပူတယ်လို့ပြောသလားမဟုတ်ဘူးသူများပါပူတယ်တဲ့ဒါလေးတွေကိုကြဲကြဲပြက်ပြက်နားလည်စီစဉ်တာဦးဇင်းတို့ကဟုတ်လားဒေါသဖြစ်ရင်လည်းဒီတိုင်းပဲအတ္တဗျာပါဒာယပိစေတိတိပရဗျာပါဒာယပိစေတိတိဥပယဗျာပါဒာယပိစေတိတိနော်အတ္တတံဝါပိမိမိရဲ့အကျိုးစီးပွားကိုယထာဘူတံဟုံမှန်သည့်အတိုင်းနားဆာရတိမသိတော့ဟုတ်လောဘဒေါသမောဟဖြစ်လာရင်ကိုယ်ကျိုးစီးပွားကိုအမှန်ကန်မသိတော့ပရထံသူတော်ဘာရဲ့အကျိုးစီးပွားကိုယထာဘူတံဟုတ်သည့်အတိုင်းမှန်သည့်အတိုင်းနားဆာရတိမသိနိုင်တော့အဲ့ဒီလိုကိုနဲ့သူများကိုဒီမှာတသားတည်းပြုပြီးတော့ဘုရားဟောထားတာနော်အတကုတ်တန်တံမှာလောဘဒေါသမောဟဖြစ်လာရင်ကိုရှင်ရဲ့ပင်မန်းတယ်လို့ကိုပူလောင်တယ်လို့ကိုရဲ့ပတ်ဝန်းကျင်နှိစ္စရာကိုလည်းဘာဖြစ်သွားတော့ပူလောင်သွားစီတယ်ပင်မန်းသွားစီဟုတ်တာပေါ့အိမ်တအိမ်မှာအိမ်တော်ဦးကြီးကလူကြီးကအသက်ကြီးတဲ့လူတွေကဒေါသတွေလှိမ့်ထွက်နေအိမ်အောက်မှာရှိတဲ့လက်အောက်ငယ်သားတွေနေရတာကောင်းသေးလားမကောင်းတော့ဘာဖြစ်သွားလဲရက်ကအရှိန်ကကူးသွားတာအတော့အိမ်တအိမ်မှာတယောက်ယောက်ကအကုသိုလ်အကြီးအကျယ်ဖြစ်ပြီးစိတ်တွေညစ်နေပြီဆိုရင်ကျန်တဲ့မိသားစုဘာဖြစ်တော့အကုန်လုံးအရှိန်ဟတ်တယ်။ဒါကြောင့်တိရောက်မကောင်းရင်ကျန်တဲ့လူတွေမကောင်းဘူးအလားအလာတွေအများကြီးရှိနေတယ်။ဘုရားကတော့ဒီမှာအတိအလင်းပြောထားတာနော်။လောဘဒေါသမောဟဖြစ်လာလို့ရှိရင်ကိုယ့်ကိုယ်ကိုပူလောင်စေတယ်။သူတစ်ပါးကိုပူလောင်စေတယ်။ဟုတ်တယ်။သူတစ်ပါးကိုပူအောင်လုပ်တဲ့လူတွေမှန်သမျှတည်း။သူတို့ကိုသူတို့ပူအောင်လုပ်ရတာအားမရသေးလို့သူများကိုလိုက်ပြီးတော့ပူအောင်လိုက်လုပ်နေတာ။တချို့ကတိတ်တော့ရည်ရွယ်တော့မရည်ရွယ်ပါဘူး။မရည်ရွယ်ပဲမဲ့အဲ့ဒါလို့ဖြစ်နေတာပဲ။နော်။ဒီအချက်ကလေးကိုနားလဲအင်မတန်နားလဲသိချင်းပါလေနော်ကိုကိုကိုကောင်းအောင်မနေတတ်တာနဲ့တပြိုင်တည်းတည်းသူများကိုနှိပ်ဆက်ပြီးသားဖြစ်သွားတယ်နော်အဲ့တော့သူများကြောင့်ကိုဆင်းရဲတဲ့အခါလဲအဲ့ဒီတိုင်းပဲအဲ့ဒီလူသူ့တာဝန်သူမယူနိုင်လို့ကိုဆင်းရဲသွားတာကိုလည်းပဲကိုတာဝန်ကိုကိုကကိုအေးအေးချမ်းချမ်းမနေနိုင်လိုက်တာနဲ့တပြိုင်တည်းတည်းကိုနဲ့နီးဆက်ရသည်ဘာဖြစ်သွားတော့ဆင်းရဲသွားတယ်ပင်ပန်းသွားတယ်ဒါကြောင့်ကိုကိုကိုကောင်းအောင်နေရတာအင်မတန်ကောင်းတယ်ပထမကိုလည်းပဲငြိမ်းချမ်းတယ်နောက်ကိုယ့်ကိုမြင်ရတဲ့လူတွေလည်းငြိမ်းချမ်းတယ်ကိုယ့်အတန်ကြားရတဲ့လူချမ်းသာတယ်ကိုယ့်ကိုမြင်ရတဲ့အမှုရာကိုကြည့်ရတဲ့လူတွေလည်းချမ်းသာတယ်ဒါကြောင့်မြတ်စွာဘုရားကဗျောင်းမြန်ပြန်ပြီးတော့လောဘဒေါသမောဟချုပ်ငိမ်းစွာနေရတဲ့ပုံကိုယ်တွေတနည်းအားဖြင့်အလောဘအဒေါသအမောဟဖြစ်အောင်လုပ်နေတဲ့ပုံကိုယ်တွေကြတော့သူတို့ကိုသူတို့လည်းအေးချမ်းစေတယ်တဲ့သူတစ်ပါးကိုလည်းအေးချမ်းစေတယ်တဲ့ဒါနောက်ဆုံးဆူတောင်းလေးကိုဦးစင်းကလေးလေးနက်နက်အကျဲချက်ပြနေတာနော်ကိုယ့်အကိုကောင်းအောင်နေရင်သူများကိုကောင်းအောင်လုပ်ပြီးသားဖြစ်တယ်။ကိုကိုကိုကောင်းအောင်မနေတတ်သေးသမျှသူများကိုကောင်းအောင်လုပ်လို့မရပါဘူး။ဒါကိုသဘောပေါက်စေချင်တာ။ဟုတ်လား။ဒါကြောင့်ငါကြောင့်တတ္တဝါတွေမဆင်းရဲပါစေနဲ့ဆိုတဲ့ကိစ္စသည်သူ့ကိုမဆင်းရဲအောင်ဒါတိုက်သွားလုပ်လို့ဖြစ်တဲ့ကိစ္စမဟုတ်ဘူး။အပေါ်ရင်တော့ဖြစ်တာပေါ့ဗျာ။ငတ်နေရင်သွားပေးလို့ရတယ်။ဝိစီယာမရှိရင်ပေးလို့ရတယ်။စိတ်မချမ်းသာရင်ချမ်းသာအောင်ဖေးမပြောလို့ရတယ်။ဟုတ်လား။ဒါပေမဲ့နဲ့ချမ်းသာအောင်တော့ကိုကိုတိုင်းကကောင်းသွားမှဒီလူကဩကောင်းရတာဟာအင်မတန်ကောင်းတာပဲလို့ကိုကိုအားကြလာတဲ့အစဉ်မျိုးရောက်ရင်မကောင်းဘူးလားကောင်းတယ်ဟုတ်လားဒါကြောင့်ငါဒီဟူသောအကြောင်းကြောင့်တတ္တဝါတွေမဆင်းရဲပါစေနဲ့မပင်ပန်းပါစေနဲ့ဆိုတာကိုဖြစ်ချင်တဲ့ဆိုရင်ကိုကိုကိုအရင်ကောင်းအောင်လုပ်ပါဟုတ်လားကိုကိုကိုအေးချမ်းအောင်ကြိုးစားပါဒါကြောင့်မြတ်စွာဘုရားကအထတံဝါပိဘိကဝေတံပတ္တမာနေနာလမေဝအပမဒေနတံပါတိတုံအထတံဝါပိမိမိရဲ့အကျိုးစီးပွားကိုအလိုရှိသောပုဂ္ဂိုလ်သည်တံပတ္တမာနေနာကောင်းစွာမြုံမြင်နိုင်သောပုဂ္ဂိုလ်သည်အပမဒေနမမိမလျော်နေခြင်းကအလမေဝတင့်လှသည်သာဒီကိုကျိုးစီးပွားအစစ်မှန်ကိုလိုလားတဲ့ပုဂ္ဂိုလ်ဟာမမိမလျော်နေခြင်းကတင့်နေတဲ့ဒါနဲ့တော့မထူးဆန်းသေးဘူးနော်နောက်ထပ်ထူးဆန်းတာကဘာတုံးဆိုတော့ပရထံဝါပိဘိခဝေတံပတ္တမာနေနာအလမေဝအပမဒေနတံပါတိတုံ
ပတ္တံဝါပိသူတော်ဘာရဲ့အကျိုးစီးပွားကိုတန်ပတ်တမ္မာနိနကောင်းစွာလိုလားသောပုဂ္ဂိုလ်သည်အပမဒိနမမိမလျော့နေခြင်းကအလမေဝသင့်လှသည်သာတိဟောသူများရဲ့အကျိုးစီးပွားကိုလိုရဆိုရင်လည်းမမိမလျော့ပဲနေရမှာပဲတဲ့ဒါကိုနားလေဖို့အင်မတန်အရေးကြီးတယ်နော်ကိုကြီးစီးပွားကိုလိုရင်လည်းမမိမလျော့နေသူများရဲ့အကျိုးစီးပွားကိုလိုရဆိုရင်လည်းမမေးမလျော့နေနှစ်ပါးစုံလို့ရဲ့အကျိုးစီးပွားကိုလိုရဆိုရင်လည်းမမေးမလျော့နေနှစ်ပါးစုံလို့ရဲ့အကျိုးစီးပွားကိုလိုရဆိုရင်လည်းမမေးမလျော့နေနှစ်ပါးစုံလို့ရဲ့အကျိုးစီးပွားကိုလိုရဆိုရင်လည်းမမေးမလျော့နေနှစ်ပါးစုံလို့ရဲ့အကျိုးစီးပွားကိုလိုရဆိုရင်လည်းမမေးနေလောကကြီးတစ်ခုလုံးရဲ့အကျိုးစီးပွားကိုလိုလားတယ်ဆိုရင်လည်းမမေးနေဘာကိုမမေးရမှာလဲ ဒါနာသီလသမာဓိပညာဒါကိုမမေ့နဲ့နော်ပြီးရင်ခန္ဓာကိုယ်ရဲ့ဖြစ်တိုင်းဖြစ်တိုင်းသောသဘာဝတွေကိုမမေ့နဲ့ကိုယ်ဘဝအကြောင်းကိုယ်သိပြီးတော့နေနိုင်ရင်အဲ့ဒါမမေ့တာပဲမဟုတ်လားမှန်ပါပါအေးခန္ဓာကိုယ်ရဲ့သဘောကုဓာတွေအေးဓာတွေရုပ်ပိုင်းဆိုင်ရာတွေရှိတယ်နော်ဆိတ်ပိုင်းဆိုင်ရာတွေးတောဓာတွေစဉ်းစားဓာတွေရှိတယ်နော်ခံစားဓာတွေကောင်းဓာတွေမကောင်းဓာတွေရှိတယ်နော်ရှေ့စော
အဲ့ဒါဒီမမေ့မလျော့ခြင်းအပမာဒလို့ပြောလို့မရဘူးလားရတယ်ခုနကတုန်းကဒါနကိုမမေ့တာတဲ့အဲ့ဒါကပုံမြက်တယ်သီလကိုမမေ့တာတဲ့အဲ့ဒါကပုံမြက်တယ်ဘာလဲခန္ဓာကိုယ်ရဲ့အရှိသဘောကိုအရှိအတိုင်းမှန်မှန်ကန်ကန်သိနေတာသဘောပေါက်တယ်နော်ဒကာကြီးဒီမိုင်းမြတ်ဒါကြောင့်မြတ်စွာဘုရားကကိုယ်အကြောင်းကိုသိပါများလာလို့ရှိရင်တဖြည်းဖြည်းနဲ့ဒီလူဟာအင်မတန်မြင့်မြတ်တဲ့လူတစ်ယောက်ဖြစ်လာတယ်အင်မတန်အေးချမ်းတဲ့လူတစ်ယောက်ဖြစ်လာတယ်အင်မတန်စင်ကြယ်တဲ့လူတယောက်ဖြစ်လာတယ်။အေးချမ်းတဲ့လူစင်ကြယ်တဲ့လူတွေကိုမြင်ရတိုင်းမြင်ရတိုင်းပဝန်းကျင်မှာအေးချမ်းမှုတွေကူးဆက်ပြီးတော့သူ့လူဖြစ်ချင်နေဆိုတာပဝန်းကျင်လူသားတွေမှာဖြစ်မသွားဘူးလား။အေးသူတော်ကောင်းတယောက်ရဲ့တန်ဖိုးဟာအဲ့ဒါပဲ။နော်။သူတော်ကောင်းတယောက်ရဲ့တန်ဖိုးဆိုတာအဲ့ဒါပဲနော်ဒီကကြီးဒီမိုက်မီးယား။သူကိုယ်တိုင်အေးချမ်းအောင်နေပြီးတော့လောကလူသားတွေကိုအေးချမ်းရင်စိတ်ပေါက်လာအောင်အကောင်းဆုံးဘာလုပ်ပေးတာလဲ။နှိုးဆွပေးတာ။မင်္ဂလာတုတ်ထဲမှာတမနာနင်စာဒါတနာရတယ်နော်ဒီလူတွေကိလေသာငြိမ်းတဲ့လူကိုမြင်ရတာဟာမင်္ဂလာကောင်းလားကိုကိုတိုင်းကထိုက်တဲ့လောက်ကိလေသာငြိမ်းအောင်အေးချမ်းမှုရှိအောင်နေရင်ကိုကိုမြင်တဲ့လူတိုင်းဘာဖြစ်မလဲမင်္ဂလာရှိမယ်ဟုတ်လားဒီကကြီးမိုက်မြဒါကြောင့်သူများကိုကောင်းပါကောင်းစေခြင်းပါတယ်ငါကြောင့်သူများစိတ်မဆင်းရဲပါစေနဲ့ကိုမဆင်းရဲပါစေနဲ့ဆိုတဲ့ဆုတောင်းကိုပြည့်ခြင်းနဲ့ဆိုရင်ဘယ်လိုနည်းနဲ့နေရမှာလဲမမေ့မလျော့နေရမယ်တနည်းအားဖြင့်ကိုကိုကိုပူကောင်းအောင်ကြိုးစားပြီးတော့နေရမယ်ဟုတ်လားဒါကြောင့်မြတ်စွာဘုရားကကိုအကြောင်းကိုသိအောင်လွယ်ကူတဲ့နီးကနေပြီးတော့စခိုင်းတယ်ဝင်လေထွက်လေအများတန်းရှိတယ်နော်တခါကြီးမိုက်မြအိတ်နေတုံးလည်းမရှိဘူးလားရှိပါဗျာစကားပြောတုံးလည်းရှိပါတယ်ဗျာတမင်စားတုံးသွားတုံးလာတုံးအကုန်ရှိနေတယ်အဲ့ဒီဝင်လေထွက်လေရက်တယ်ဆိုရင်မလုပ်တယ်ခေါ်ရတာလေတေးတယ်ခေါ်တာပဲနော်ဒါကြောင့်ဥစဉ်တို့ဒီအာနာပါနကမ္မထံဟာကမ္မထံအာလုံးတို့ရဲ့အခြေခံအကြဆုံးအညာကမ္မထံလို့ခေါ်တယ်။နော်။ဒါကြောင့်ဝင်လေဝင်တိုင်းနှာသီးပြားတဏှာနဲ့ထိသွားလိမ့်မယ်။အဲ့ဒီထိတာလေးကိုသိအောင်ကြိုးစား။ထွက်လေထွက်တိုင်းနှာသီးပြားတဏှာနဲ့ထိသွားလိမ့်မယ်။အဲ့ဒီထိတာကိုသိအောင်ကြိုးစား။ဝင်တိုင်းထိတိုင်းသိ။ထွက်တိုင်းထိတိုင်းသိ။ဟုတ်လားတခါကြီးမိုက်မြ။အေးအဲ့ဒါလို့ကြိုးစားပြီးတော့နေလို့ရှိရင်ဒါအာနာပါနကမ္မထံကိုအထုတ်နေတယ်လို့ခေါ်ရတယ်။နော်။သွားတဲ့ခါမှာပဲဖြစ်ဖြစ်ဘယ်အချိန်မှာပဲဖြစ်ဖြစ်လုပ်လို့ရတယ်ဟုတ်လားအဲ့ဒီလိုထိတာလေးကိုသိပြီးတော့နေတဲ့အခိုက်အတန့်လေးဟာအင်မတန်မြင့်မြတ်တဲ့စင်ကြယ်တယ်အဲ့ဒီလိုအာနာပါနကမ္မထံကိုပွားများအထုပ်ပါများရင်တတိပဌံတရား၄ပါးပြည့်စုံတတိပဌံတရား၄ပါးပြည့်စုံရင်ဘုဇဉ်9ပါးပြည့်ဘုဇဉ်9ပါးပြည့်စုံရင်ဝိဇ္ဇာဝိမု ക്തി လို့ခေါ်တဲ့စောစောတုန်းကဥစဉ်တို့တရားဏိဒန်းတုန်းကပြောခဲ့တဲ့စိတ်ရဲ့စင်ကြယ်ခြင်းလွတ်မြောက်ခြင်းဆိုတာ၄မဲ့ညံဖုံညံဆိုတာ၄ရားလိမ့်မယ်